July na sekuya ni Azami ni Bayi girma kondu zamina Sidatai bai Uzan dosamina Tiyashi tiyaku Tiyashi tiyaku sudah baru beri kumar Yasi dia guru jiwa, yasi karo, nawenji terenji, sampai nanti tahunnya si, jadi berapa isi warnanya jauh biasa suci, isi warnanya jauh biasa suci. Ini berapa sih ngewawi, nah, jika jauh marah di luar tali dia nenek belum jauh mulai. Tahu malah dekat di dalam biwa. Itu sekali jalan bir mata bawa nenek nera, no. Kecuali jalan lewe, poluen di be. Itu hari jalan tu tidak mempoluen. Itu mempoluen di be itu bisa. Mau dia di be di tiap, nale ya. Cina, kan nara. Janji naik usi itu, itu banyak ni, kau kami itu banyak ni, ya orang itu. Jika ni ujian tu berusaha meleh, dan apa? Dari ada ujian tu orang ni hati ke bila boleh, koyu kan ni hati ke bila, tapi ini cira ni, na, ini cira. Ani ada yogi ni malah, ni ada yogi sendiri kuaca. Jika malah ujian awak ani sendiri gambar leh nabashi, ada nabar mah ani itu gak ujian awak sedabashi dah surau, sedabah malah isi jana babi doan dia dah. Nah, dia mesti naga sedabah surau jana malah dia isi dia dah. Kalau siapa orang mana balai, mana surau kerasi yang kasih mari. Kalau ujian awak Mana sedih deji gada wibaya usi liban naik simbadi, cabulai. Nara. Mana sedih deji gada wibaya usi liban naik simbadi, deji sedih jaro. Oh, deji sedih jaro. Deji gada. Mari tampil lima. Mana jaro? Jadi kata tampil yang mari lima. Bagus ni wah di sini mungkin ini lucu. Ni ada mesin dah ni, ani ada mesin sudah terbawa ni nenek nalaya. Dah le paling sudah tiga mana dah dah, tiga terbawa, tiga mesin saja. Ani ada yogi belausi le pakai, no. Mana ga ani ada yogi le mapare, ini cara balik. Ni ada yogi le mapare, wadi lu kau saja orang mana dah be. Tu deh. Kau sekarang macam biasa nalai orang senja ciam, senja ni mesra kerja. Ini ada ni, ani ada. Dia beda macam ni ada. Ni ada sudah balik ni. Mana jalo ani ada macam ni. Ni mesti usure. Tabawa, bau dia cina le sudah kerja lo. Apian lang agin cia. Betul tak? Dedi kerja, nabi usai liba macam. Apian biasa zaman. Dedi kerja, nabi usai liba kita dedi pagala. Betul di bawah jadi. Dedi kerja, nabi usai liba naik. Tahu dah balik. Dia dah sudah awak. Dua dah dah. Orang yang dah pilih dah awak dia.
多到光顾变身上来。为你这咱就是里边撇တိုင်း对起也把的那么把啦，表面变身上来哦，对吧？都那边有个进来的是，多么那大个对起个咱没有怕的嘛，你看是吧？多么那大个对起个咱没有怕的嘛，你看是吧？不别看大个对起个咱没有怕的嘛，你看是吧？不别看大个对起个咱没有怕的嘛，你看是吧？所以把那些那路都标。အဲ့တော့ဘယ်စိတ်ဖြစ်ဖြစ်ဒိဋ္ဌိကအမြဲပါနေလားမပါနေလားပါနေတယ်သူတွဲပါနေတယ်ဒိဋ္ဌိမပါဘဲနဲ့ဒိဋ္ဌိကရတံပြုစိတ်ဖြစ်လို့ကိုမရဘူးဒါကြောင့်မလို့သူကဘာလဲဆိုတော့အမြဲရှိသူ့ကိုဒီလိုပြောတယ်အမြဲရှိအဲ့တော့ဒိဋ္ဌိကရတံပြုစိတ်သာဖြစ်မယ်ဆိုရင်ဒိဋ္ဌိကပါပြီးအမြဲပါလားမပါလားအမြဲပါနေအဲ့ဒါကိုပဲသူကဘာလဲဆိုတော့အမြဲရှိနော်အမြဲရှိဟောမာနကြတော့မာနဘယ်မှာရှင်လဲဆိုတော့ဒိဋ္ဌိကရာဝိပဿစိတ်၄ပါးမှာရှင်ဒိဋ္ဌိကရာဝိပဿစိတ်၄ပါးမှာရှင်တယ်လို့ပြောတယ်သို့တော့သူကပါတယ်လေအာနိယတပေါ့အမြဲမရှိဘူးသို့တော့ဒါကိုလည်းဦးဇင်းတို့ကစဉ်းစားမယ်မာနဒီဘယ်မှာရှင်လဲဒိဋ္ဌိကရာဝိပဿစိတ်၄ပါးမှာရှင်ဒိဋ္ဌိကရာဝိပဿစိတ်၄ပါးဖြစ်တိုင်းမာနပါလားမပါလားလို့ပြန်စဉ်းစားနော်ပြန်စဉ်းစားတဲ့အခါကျတော့ဦးဇင်းတို့ကသူကမာနဒီဒိဋ္ဌိဝိပဿနာလေးပါမှာရှင်နေပြီလို့သူကပြောတယ်ရှင်တယ်ဆိုတဲ့အခါကျတော့ဒိဋ္ဌိဝိပဿနာမာနရှိလားမရှိလားရှိရှင်တယ်အဲ့တော့ဒိဋ္ဌိဝိပဿနာလေးပါဒီလောဘမှုစိတ်၈ပါးတွေကဗာလဲတဝက်ပေါ့ဗျာနော်လောဘစိတ်၈ပါးတွေကဗာလဲတဝက်သူကတော့ဗာနဲ့မရှင်ဘူးဆိုဒိဋ္ဌိနဲ့မရှင်ဒိဋ္ဌိနဲ့မရှင်တဲ့အုပ်စုပေါ့နော်အုပ်စုဒိဋ္ဌိကဝိပဿနာလေးပါအဲ့ဒီမှာကစဉ်းစားကြည့်တဲ့အခါကျတော့သာမတော်ပြောင်းဆိုတော့သောမနတသာကိုဒိဋ္ဌိကတဝိပယုအသင်္ကာဒီကစေလောဘဖြစ်တယ်သောမနတရှင်လန်းလန်းနဲ့သက်စွာနဲ့အယူမနဲ့တော့မရှင်ဘူးအယူမနဲ့တော့ရှင်ပါတယ်ထက်တန်ပဲသာမတော်ကာမဂုဏ်အာယုကြီးကျူးလွန်မယ်သူများဥစ္စာတွေကိုဗါလဲခိုးမယ်စသည်ဖြင့်ဒီလောဘနဲ့ဆိုင်တဲ့နော်ဗရင်းလေးကိုကြည့်တာပြုမယ်ပေါ့ဗျာအဲ့လိုပြုတဲ့အခါမှာလောဘနဲ့ဆိုင်တဲ့လောဘမှာလည်းဦးဇင်းတို့ကလောဘရဲ့ဒီကရိယာမျိုးရှိတယ်ဒိဋ္ဌိနဲ့မရှင်တဲ့အတွက်ကြောင့်လို့သူကနည်းနည်းတော့ဒီကရိရော့တယ်နော်ဒီကရိရော့တယ်နောက်တစ်ခုကလည်းဦးဇင်းတို့ကထားပါတော့ဗျာလူတွေဟာသမင်းစားလည်းပဲလောဘပါလားမပါဘူးပါပါတယ်သမင်းစားလည်းလောဘပါသမင်းစားတဲ့အခါမှာကိုကြိုက်တဲ့ဟင်းလျာတွေနော်ကိုနဲ့တဲ့ဥစ္စာတွေပါတယ်ဆိုလို့ရှိရင်ငမ်းမရစားတယ်ဆိုတာဘာပါလောဘအဲ့ဒီလောဘပါနေတော့အကုသိုလ်ဖြစ်လာမဖြစ်ပါဘူးဖြစ်ဒါပေမဲ့ तू ကအပေတော့ချတာအပေတော့ချစတယ်ဒုတိယပါလဲဆိုတော့တခါကြီးကြတော့လောဘစိတ်နဲ့သုံးနေဆွဲစားတယ်တောက်တယ်ကြီးတယ်ထိုင်တယ်ပေါ့နော်မှာအသုံးဆောင်နေဆိုရင်လည်းပဲကောင်းကောင်းမွန်မွန်သုံးဆောင်နေကိုနှစ်သက်ဆွဲလန်းသွားတယ်ဗာလဲသုံးနေကောင်းကြိုက်တယ်ပေါ့ကောင်းကြိုက်တယ်ဆိုတာဘာပဲလဲလောဘဒါပေမဲ့အကောင်းကြိုက်တယ်တို့တော့မိစ္ဆာဒိဋ္ဌိနဲ့မရှင်ဘူးတို့တော့ဘာလို့လဲဘာမှပါလဲမထိခိုက်ဘူးဆိုလို့ရှိရင်အဲ့ဒါဟာဘာလဲဆိုတော့မာနမပါနာကိုကထားပါတော့ဗျာအကောင်းမွန်တွေကိုသုံးနိုင်တယ်ကြိုက်လို့လည်းသုံးတယ်ဘယ်သူငါ့လိုသုံးနိုင်သလားဘယ်သူငါ့လိုဝတ်နိုင်သလားနော်အဲ့ဒါဘယ်သူငါ့လိုစားနိုင်ရဲ့လားလို့ဒီလိုဂုံတုဂုံပြိုင်ကြီးပါရင်အဲ့မှာဘာရှင်းမလဲမာနရှင်းတချို့ကြတော့ကိုယ့်ကိုနှစ်သက်လို့ပဲကိုယ့်အောင်သုံးတယ်ကိုယ့်ကိုသုံးတယ်ဆွဲတယ်နော်အဲ့ဒါဘယ်သူပေါ်မှာမာနပါလဲမရှိတချို့ကြတော့ကိုကောင်းနေနိုင်ပြီဒါကိုကောင်းသုံးနိုင်စားနိုင်ဘာဖြစ်တယ်ဆိုလို့ရှိရင်ခုနလိုပဲငါနဲ့အတူတူငါလိုသုံးနိုင်နေနိုင်လို့လားဆိုတဲ့ဘာပါလာလဲဆိုတော့မာနဒါကြောင့်လို့လောဘတော့ဖြစ်တာဟုတ်တယ်မာနဒီလောဘစိတ်ဒီမှာရှင်တဲ့အခါလဲရှင်တယ်မရှင်တဲ့အခါလဲမရှိအဲ့လိုမ
machine gashi machine kam machine do jam du ni da lo ko ro ba le ni da lo ko da mye sin daဒါတော့ဦးဇင်းတို့ကနည်းနည်းလေးကိုသဘောပေါက်နိုင်တဲ့အနေထားရောက်အကုန်စဉ်းစားရတာပေါ့ဗျာဒီလိုဆိုရင်တော့သာဝတိလူရယုံကတော့မှတ်ထားလိုက်တော့ဒါအမြဲရှိဒါအမြဲမရှိဘူးနော်အဲ့တော့လောဘတွေဖြစ်တာချင်းတော့တူတယ်လောဘလည်းဖြစ်တယ်မာနလည်းပါဒီလိုရှိလောဘဖြစ်ပေမဲ့လို့မာနမပါနော်ဗျာပစ္စည်းကကောင်းကောင်းလေးကုသုံးနိုင်တယ်ဆိုကြွားတယ်ကောင်းကောင်းစီးနိုင်တော့မှသူများတွေကိုရေစင်အောင်ပါလေကိုယ်လေးပြတဲ့လူတွေတင်ပေါင်းဆောက်အောင်တော့စသည်ဖြင့်နော်ဒါလည်းပြီးတော့ဒီလူကြီးပေါ့ဗျာကြွားဝါလူရဲ့စိတ်ကြီးနားလားမောက်မာလူရဲ့စိတ်ကြီးပါရင်တော့လောဘလည်းကြီးမာနလည်းရှိကိုယ်ကိုကြိုက်လို့သုံးတာကောင်းမှသုံးတာကိုကားစီးနိုင်တယ်ဆိုတော့သူများတွေကိုလည်းပဲကိုယ်နဲ့ကားကြုံလိုက်ခဲ့ပါအောင်လားနော်ဒါသူများတွေကိုလည်းပဲစီပါအောင်လားလိုက်ခဲ့ပါဘာညာဆိုလို့ရှိရင်တော့မာနမပါတဲ့ကုသိုလ်တော်ပါလေမရအောင်တော့ပေါ့နော်ဒါပါတော့အဲ့လိုဆိုတော့မာနဒီလောဘကုဒိဋ္ဌိကဝိပဿနာလေးပါးမှာရှိလို့တော့အမြဲတော့ရှိတာမဟုတ်ဘူးမာနပါတဲ့အခါလည်းပါတယ်မောက်ပါလို့တဲ့သဘောပါရင်တော့မာနပါမောက်ပါလို့တဲ့သဘောကြီးကြွားပါလို့တဲ့သဘောကြီးမပါဘူးဆိုရင်တော့ဗါလဲမာနမရှိဒါကြောင့်မို့သူကရှင်တဲ့အခါရှင်တဲ့ရှင်တဲ့အခါမရှင်တဲ့အတွက်သူကဘယ်တည်းမှာပါအာနိယတယောဂီပါလို့သူကကရာစီယံကာပဲရှင်တဲ့ယံကာမရှိဒါဥဒ္ဒရဘာလဲဆိုမာနလေးဆိုအိဒါမစ္စရိယကုက္ကုစကြတော့သူကဘာလဲနာနာကရာစီဘာဖြစ်သွားလဲအတိတိရဲ့ရှင်တဲ့ယံကာလည်းပဲရှင်နော်ယံကာပဲရှင်အဲ့တော့ဥဒ္ဒရကဒီဥစ္စာလေးကိုစဉ်းစားတဲ့အခါမှာသူ့အိတ်တာမစ္စရိယကုက္ကုစဒီသုံးခုကဘယ်မှာရှင်ဒေါသမုစိတ်နှစ်ပါးမှာရှင်ဟုတ်ဘယ်မှာရှင်လဲဒေါနိဟုတ်ဒေါသမုစိတ်နှစ်ပါးမှာရှင်တယ်အဲ့လိုရှင်တဲ့အခါမှာတကယ်တမ်းရှင်တာကတော့သူကဘာလို့ရှိလဲဆိုတော့ဒေါသရဲ့အိတ်တာရဲ့မစ္စရိယဒေါသတို့လေးပါဒီဒေါသမုစိတ်နှစ်ပါးမှာရှင်သို့တော့စဉ်းစားတယ်တခုချင်းစဉ်းစားဖို့ဒေါသဒီဒေါသမုစိတ်နှစ်ပါးမှာရှိဒေါသမုစိတ်နှစ်ပါးဖြစ်တိုင်းဒေါသနဲ့ရှင်သလားဆိုတော့ဒေါသမုစိတ်ရှိပါဒေါသမုစိတ်နှစ်ပါးဖြစ်တယ်ဒေါသနဲ့ရှင်လားရှင်ပါတယ်အဲ့တော့စဉ်းစားရအောင်မလို့တဲ့ကိစ္စဘာလို့ဆိုတော့နာမည်ကဒေါသမုစိတ်နှစ်ပါးပါဆိုမှဒေါသမူလရင်းပြန်ပြီးဖြစ်လာတဲ့စိတ်ကဆိုမှဒေါသနဲ့ရှင်လားလို့မေးနေရပြီလားတဲ့ဟုတ်လားဗုဒ္ဓဘာသာလို့ပြောမှာတော့ဘုရားကိုယုံကြည်ရဲ့လားလို့မေးနေရလူသေးလားဟုတ်လားအဲ့ဒါတော့စစ်တူပြမှတ်ပုံနေထဲမှာရေးဖို့အဓိကမှတ်ပုံနေထဲမှာကိုယ်ဝေဒီပါသာဆိုရင်ဗါလဲဘုရားရှင်ဆိုရင်တော့ဘုရားပဲနားလားအဲ့ဒါတခါပါတော့ဒေါသဒီဒေါသမုစိတ်နှစ်ပါးမှာရှိဒေါသမုစိတ်နှစ်ပါးဖြစ်နေဒေါသပါလားနာမည်ကဒေါသမူလစိတ်နှစ်ပါးဒေါသကိုအခြေခံပြီးတော့ဗါလဲဖြစ်လာတော့စိတ်နှစ်ပါးဆိုတော့ဒေါသမုစိတ်ဖြစ်တိုင်းဒေါသကဗါလဲအမြဲပါအဲ့တော့ဒေါသဒီဒေါသမုစိတ်နှစ်ပါးမှာရှိဒါဟာအမြဲရှင်လားယံခါရှင်လားအမြဲရှင်ဗျဘာရှင်လားလဲအမြဲရှင်အိတ်တာမစ္စရိယကုက္ကုစကြတော့နာအမြဲရှင်ပါအမြဲမရှိယံခါပဲရှင်အဲ့တော့ဦးဇင်းတို့ကပါလဲလေဒီလိုလေးစဉ်းစားကြည့်အိတ်တာကြောင့်ဖြစ်သောဒေါသမစ္စရိယကြောင့်ဖြစ်သောဒေါသကုက္ကုစကြောင့်ဖြစ်သောဒေါသကြောင့်ဖြစ်သောဒေါသအဲ့ဒါဒေါသကြောင့်ဖြစ်သောဒေါသကတော့ဒေါသမုစိတ်အမြဲရှင်အိတ်တာကြောင့်ဖြစ်သောဒေါသအိတ်တာကြောင့်ဖြစ်သောဒေါသအိတ်တာကသူတော်ဘာကိုပါလိမ့်မနာလိုစိတ်ခေါ်တဲ့အတွက်ကြောင့်ကိုယ်စိတ်ထဲမှာမခံမရနိုင်နေဖြစ်နေတယ်အချိန်မနဲ့တည်ဖြစ်နေတယ်အဲ့ဖြစ်တဲ့စိတ်အဲ့စိတ်ဖြစ်တဲ့အခါမှာ
ấy ta này biết sai cái gì Misriya Kusa sai phải nó Misriya Kusa là phải đấy sai nó Misriya Kusa là sai ở đây trong lúc Misriya trong khi để đó ra suy nghĩ về ấy đó là thì bán này với sai Kusa trong khi để đó ra suy nghĩ về Kusa này là sai đấy không đúng không tí tí về xin nhà đi cô nó từ bây giờ này ta mới ra cô say quá mới xin đó là gì nó từ bây giờ này bảo đấy quá mới xin này rồi na tí về xin đó đó xin này cả mà ta xin này mới xin này cả mà đó là trong khi đấy đó cô say rồi cô nó sai sai thật là đó là trong khi đấy đó cô say rồi xin ấy ta mới ra cô say này mới sai đó trong lúc Kalau yang khalis, sembilan malah dia dah jadi aku tak tahu lu itu biarnya tu asyik lah tu. Dah jam ni kama, dah ni bersai ni, kan ada. Mesti dia jam ni dolar ni, mesti dia ni bersai ni. Ada apa? Adi sini. Tapi no, dari kau licet dah mau tu ni sini segi ni yang biru balik tu, tai dia. Nanti lu ada yang bi, dua. Siapa biar dia usai yang coba lah, yang biar coba. Kalau nak tu dah jawab tu betul le surau, wiradi sedekah itu mah, betul le. Wiradi sedekah itu mah le balik surau nana gerasi, wiradi itu mah le nana gerasi, wiradi itu ni betul nasi ni. Dengar ini mesti nama. Kausi, kausi, ini wiradi, aku masih doa. Di logo si masih doa dia suara rawi. Đó yang con này bây giờ mà bây giờ sửa nó. Đó tu cái bài machine lên sửa, ở cái ra machine nào bảo đấy gì đó. Mà cái machine nó bảo đấy yang đi về sửa. Yang đi về sửa này cái rồi logo ra là nia ra rồi bây giờ lúc bà biểu gì mà lúc mà cái machine Wiradi doma ga tamawasa balai siwa domishi. Apa lagi macam apa? Wasa jam, tamawasa jam kita mahakudu, nak kita balai. Kamada jam kita mahakudu, adua jam kita mahakudu. Jaga, saung jenis surat tila moja. Wiradi mana tila, saung jenis surat. Nangga mahakudu kita kan, dana jam lebih lagi. Dana jam kita mahakudu lesi. Nanti kalau balai, bawaan apa ini mahakudu kita. Bawaan jam kita lesi. Ada mahakudu kita jauh ni amai sih. Nah mahakudu kita ni jauh ni dia. Dana jam lebih kita, bawaan jam lebih kita. Dilu jam dilu le balai, kita mahakudu dia kita. Ada mahakudu kita di rumah dia bala suruh. Bau, bajinya kalau mame, bajinya kalau bau, baca lagi tu. Jangan aja kita mahu tu si, dia tu bila di mana pada mesra. Kalau aja kita mahu tu si lepas bila di mana mesranya. Jangan bila di yang kau sini, yang kau pada mesin. Nabi dah, tentu dah bau ni sini ada mesin dia. Cuma Tamawasa tamawasa jiwa tunggu doa, mahu tu macam biaya ni sih lu ya lah. Kalau tamawasa jam kita mahu tu sui, tamagamana tamajiwa nak kesannya tu, tamagamana jam kita mahu tu sui lebe, tamawasa tamajiwa nak kesannya tu, titi tekuje ni besar, nak mahu tu. Tamawasa jam kita mahu tu lah, dan tamawasa ni besar apa? Tama kamada jam kita mahu tu lah, tu lepas tama kamada ni besar. Tama ajiwa jam kita mahu tu sih les, tama ajiwa ni besar. Jangan nak guna besar. Jam titi, jangka titi. Tapi no, ada ni dia nenek balik tu, kuamu kita piang dia senai ni, loeri po. Nak aku berlari, apa minyak beli nama? Tiba dia keruna na pada buri. Keruna na buri dah bermasin. Manusia.
Dubawara Tomlaka, Hari machine. This Dava Magu Marasan, Kuna Luchila, Magu Maga, he down is on the way Magu. Karuna Murida John Magu. Otherwise, the Nari, Lokaya the Nari in the Pasik Magu. Gizo, the Tukija that was in the Murida Boajin job, Mahagudu City. Now I Mahagudu City Kajado Mahagudu City Kid Dino Karuna Murida and Shinanasu, no? I don't get a Mahagudu pound, I don't get a Mahagudu, good at the loud, not the Mahagudu, Karuna and Masai, Murida and Masai. I don't mean Yanka, Shine, Yanka, Machine. Another guy, Karuna and Murida and Nabama leve, through at the bound and Roma machine. Karuna Jamphia Mahagudu Sui, Murida and Masai. Murida Jamphia Mahagudu Sui in the way, Karuna and Masai. Hello, Masai, the Duabalet, a deviation, and a good way to carry of a good way by machine, and our ballet of Anbieta. Ballet, Anbieta, Nana, Abamian about Sansi, Tina Meda. Tina Meda Jador, Taha, Tuja, Twilight, Tura of Maqueu Ballet, Nana Modo, Twilight, machine, Twilight. Pay no Marunia long pay. The other pay no allowed. You go on. The other way, sure, I have a Sadiq money, in one name by Sadia Lido. Sadina may never pay as we can what I am Lido. Kajanial Doro. The yellow pay my wallet. A bomb is with a Louisiana. Who pays for one? And the choice is that. Surely, you are having problem about it. You are looking at you are having allowed. Your eye, I'll be a one, you rather told of your hammer. Your Matai, or that is I think you are allowed. That is yellow way, though that is not the yellow way, not the yellow. Tina made a do the Moave. So the young car. Tina made a information as well. I think I got now, Yemishima. Ravi. Eh, Tina and made a imagine. I think I got in our kid and Tina made a nation the last Lord. Nothing I got kid, Johnny, and I see. Nada. You live in Tina Media Pareka Pame, Mapareka, Mapahu. Nothing I got kid, I know Tina Media nation. Nada. You are live a child or nothing I got kid, I John Yari. Aguduru, Loba City, Roda City, Kibuyama, Kibuyama, Duravata Doma, Kitaro, okay, Kadilija, Duravata Lodaro, okay, you are time by Miraro, Malochilum. Alright, nothing I got it, nothing I got. I will take on the day on the look at Pame. Dame, go Matina Mira and she knew Lazaro, Tina Mira and Romashi, Nalu, Malochino, Tina Mira and home. The time mine is Lumaloda Mogu, my time mine logo Malochino Maloda. And I don't like a look at me. Rama to Tina Mira and she made them home. Not in Amida and she needed the Mogu, the young Tina Midari, the Cardian Sinet, the Cardian Ballet, machine, sharing it, machine,
ตาคันเลยดูนาคันเลยดูပါလေนาคันเลยดูရှင်းဆက်ပြီးတော့အဲ့တဘောမျိုးကိုလက်သိနာပေးတာပေါ့နော်ကဲဒါဆိုရင်ဒီဥစ္စာလေးကနည်းနည်းဒီသဘောလေးစဉ်းစားကြမယ်နော်အပြန်အလှန်စဉ်းစားကြည့်လိုက်လို့ရှိရင်ပေါ်လာတယ်ပေါ့နော်ကဲဒါဆိုရင်ဒီကတစ်ခုရေးပြမယ်လောဘစေတသိက်ဒီလောဘမှုစိတ်၈ပါး၌ရှိဒါမြဲရှင်လားယံခရှင်မြဲရှင်ဒီစရဘာရမပိုင်းတော့မြဲရှင်တာချတယ်ပြီးတာနော်မြဲရှင်ဟုတ်ပြီမြဲရှင်ဘယ်လိုရှင်လဲကြည့်လောဘဒီလောဘစိတ်၈ပါးမှာလောဘစိတ်၈ပါးဖြစ်တိုင်းလောဘပါလားမပါလားပါပါတယ်လောဘစေတသိက်မပါဘဲနဲ့လောဘစိတ်ဖြစ်လို့ကိုမရဘူးဟုတ်လားဒါကြောင့်လို့လောဘစိတ်၈ပါးဖြစ်တိုင်းလောဘပါဘူးဒါကြောင့်မြဲရှင်လို့ပြောနော်မြဲရှင်လို့ပြောအဲ့တော့ဦးဇင်းတို့ကဒါစေတသိက်တွေရဲ့စိတ်မှာရှင်တဲ့ဒီဂရီပေါ့ဗျာသူရှင်မုံရှင်ဒီကအမြဲရှင်တခါတည်းမှရှင်နော်ဒီလိုရှင်တာပေါ့ရှင်တယ်ဆိုတာကတော့ရှင်တွဲပေါင်းဖို့ဆက်နာတာနေတဲ့ဘောပေါ့လောကမှာလူတွေလည်းပဲဒီလိုပေါင်းဖို့ရှိကြတာပေါ့နော်ပေါင်းဖို့ရှိကြတဲ့နေရာမှာသူနဲ့လည်းမိတ်ဆွေပဲသူနဲ့လည်းအပေါင်းအသင်းတွေသူနဲ့ကလည်းဗာလဲမိတ်ဆွေပဲအပေါင်းအသင်းတွေဒါပေမဲ့ခင်လာချင်းမတူရဘူးသဘောကနော်အဲဒီမိတ်ဆွေချင်းဖြစ်တော့လည်းပဲမိတ်ဆွေချင်းရဲ့အတိုင်းအတာဟာကွာတယ်ဟုတ်နော်ကွာတယ်ဆိုတဲ့အခါကျတော့ဒီတငယ်ချင်းကတော့ငါတို့အိမ်မှာကိစ္စသေးသေးကြီးဘာပဲရှိသူကတော့ဗာလဲအမြဲပါလေအမြဲဖိတ်အဲ့အိမ်မှာဘာပဲရှိနော်လားဒီသူကဗာလဲအမြဲပါအမြဲဖိတ်သေးသေးကြီးတချို့တငယ်ချင်းကျတော့ကိစ္စသေးမဖိတ်ဘူးဒီကိစ္စကြီးမှပဲဗာလဲဖိတ်တယ်ဒီဂရီကွာသွားပေါင်းဖော်တဲ့နေရာမှာကွာသွားတယ်လို့ပဲနားလားအဲ့တော့ तू ကရံကာမပါတယ်ပေါ့ဒီနားလားဒီမိတ်ဆွေကတော့ရံကာမပါတယ်ဒီမိတ်ဆွေကတော့ဗာလဲအမြဲပါတယ်ဆိုတဲ့သဘောဟာဒီသဘောပေါ့စိတ်စေတသိက်တွေကစိတ်မှာရှင်တဲ့နေရာမှာလည်းပဲဒီဂရီမတူကွာခြားတယ်နားလားရံကာရှင်နဲ့ရံကာမရှင်အဲ့ဒါသူအဘိဓမ္မာစကားလုံးလေးမထားနဲ့ပေါ့ဗျာကိုလောကထဲမှာလည်းဆက်တဲ့ဥစ္စာမျိုးနော်လားဆက်တဲ့ဥစ္စာနဲ့စဉ်းစားပြီးတော့ဒီဥစ္စာမြဲရှင်တာမရှင်တာတော့ဒီလိုကွာခြားတယ်အဖြစ်ဆိုရင်တကယ်ချင်းကဘယ်နှမျိုးစားလောက်ရှိတယ်တော့မသိဘူးတကယ်ချင်းဘယ်နှမျိုးစားလောက်ခွဲတာလဲခွဲတာပါဘုံတူတူပဲလားတူလောက်တော့ဟမ်ဘယ်နှမျိုးပဲစားလောက်ကြီးခွဲတယ်ငယ်တကယ်ချင်းငယ်တကယ်ချင်းဆိုရင်လည်းအမြဲတမ်းဖိတ်ဘူးရဖိတ်လားဒါလည်းပဲရှိသေးတယ်နော်ငယ်ငယ်ချင်းဆိုတာလေကဲတော့ပြောရအောင်ရအောင်ဆက်စင်းသားတော့နော်ဆက်စင်းသားပြီးတော့ဒီပြလိုက်တယ်အဲ့လိုအကွာချားရပေါ့နော်ကိုမိတ်ဆွေတဲမှာတော့မှအဆင့်ကွာချားလားမကွာချားလားကွာချားတယ်ကျွတ်တယ်ကြတော့ကိုယ့်အိမ်မှာဘာလို့ဒီတငယ်ချင်းမပါလို့ဘူးအများတန်းပါလေဒီကတော့ဒီမှာပါရှိတဲ့တီကြီးကိစ္စတော့အဲ့ဒါလည်းလာခဲ့မလာလို့မရဘူးเนาะအဲ့ဒါလည်းဖြစ်ဟိုကလည်းလာတယ်မသွားလို့မဖြစ်ဘူးဆိုဒီလိုမှတ်ယူထားတာလေအဲ့လိုဆိုတဲ့အခါကျတော့အမြဲရှင်ပေါ့ဗျာနိယတာပေါ့เนาะတခါတလေမှဖိတ်နေเนาะအဲ့လိုကြီးတော့ရှင်းဖို့လိုလားလိုပါဘူးနော်စဉ်းစားဗီဒီယိုစာလေးကိုနော်စဉ်းစားဘာလဲဆိုတော့စာဆိုတာသဘောပေါက်သွားရင်အရန်ကိုဘာလဲဆိုတော့ကြက်ရမှန်းရတာလည်းလိုရတော့နော်ကြက်ရမှန်းရတာလည်းလိုတော့သဘောပေါက်ရင်တော့ဦးကြောင်နဲ့ကြက်တာနော်တော့ကဲနောက်တစ်ခါစာမျက်နှာဦးဇင်းတို့ဘယ်လောက်သွားပြီလဲဆိုတော့ဒီလင်္ကာလေးကိုတော့ချက်ရမယ်နော်မာအိသာမိတာမာအိပိစုရှိနေစီဘောင်းကိုရည်ရဲ့ဤအမှုပညာစက်တဲ့များရန်တာရှိတာပြီးအာယုမဲ့သူပဲတာမှုအလူမဲ့ရှိပြီးဒီကောင်းနော်လည်းဒီဆရာတော်ဘုရားကြီးဆက်လာတဲ့လင်္ကာလေးနော်အရန်ကောင်းတယ်လည်းဒီဆရာတော်ကြီးရဲ့ကြပြာဆိုတာကပြောမယ်ဆိုရင်တော့ဗျာတကယ်ကံတော်ရင်မြောက်ပေါ့နော်ဆရာတော်ကြီးကစာပေမှာဒီနေ့ဘွဲ့နော်ရထားတဲ့ဆရာတော်ကြီးရေးတဲ့စာဒါပေမဲ့ဆရာတော်ကြီးကအဲ့ဒီလေးဘွဲ့တွေပါလေယူလာတော့မယူသူ့အလူစားရေးတာနော်ဘွဲ့ဒီ
ဘာမှယူရဆရာတော်လည်းမဟုတ်ဟိုအင်္ဂလိပ်ဆူရပါတယ်ဒီလိုဘွဲတွေပေးတယ်ဒေါက်တာဘွဲတွေဒီလိုဘွဲတွေဘာမှလည်းတက်လာဘာမှလည်းတက်ဘူးယူလည်းမယူအဲ့ဆရာတော်ကြီးအဲ့ဒါဒီလိုဆရာတော်ကြီးရေးတာသူကအဲ့ဒီဘွဲဒီလိုဘာမှအရေးမထားတဲ့ဆရာတော်ကြီးဒါပေမဲ့သူစာတွေကတော့နာတာအနုမြောက်ပြောင်မြောက်တဲ့သူ့လောက်ကျမ်းကြီးရေးနိုင်တဲ့ဆရာတော်လည်းပါလေမရှိအဲ့ဒါဒီလက်ဒီဒေါက်တာကြီးဒီဆရာကြီးအဲ့ဒါဘုရားလည်းသွားစဉ်းစားကြည့်ဒီမှာကျတော့ပါလဲတော့ဘုန်းကြီးတွေကလည်းဒေါက်တာကြီးရောက်တတ်တာလည်းများဒေါက်တာကြီးတက်တာများတော့ဆိုတော့ဘုန်းကြီးဘွဲဆိုတာကဘုန်းကြီးဓမ္မဘုန်းကြီးနယ်ပယ်ကထားပါတော့ဗျာကျုပ်တိပိဋကဒရတော့ကောင်းတော့လေတိပိဋကဒရတော့ဘုန်းကြီးရဲ့တရားမဘုန်းကြီးနော်တော့အဲ့မှာမှဒေါက်တာသွားတက်လိုက်တော့တိပိဋကဒရဘုန်းကြီးကဘာဖြစ်တော့မသိဘူးနော်ဒေါက်တာဆိုတော့အဲ့ဒါတော့ဘယ်ဖြစ်တယ်ဗျာရောဆရာတော်လည်းမတက်ဘူးရောဆရာတော်လည်းဒေါက်တာဘုန်းကြီးကိုကြည့်ကြရောဆရာတော်ကြီးကအများကြီးတက်တာလည်းမတက်ဘူးအရင်တိပိဋကဥဒ္ဓနန္ဒလာကိုဆိုင်ရဒေါက်တာဝတ်ပြီးအဲ့ဒါနဲ့အဲ့ဒေါက်တာဝတ်ပူဇော်ဝဲကြီးလို့တော့အဲ့ဆရာတော်အရှင်များတဲ့ဒီလိုမရလို့ပြောတော့ဒီဘွဲကြီးနဲ့တိပိဋကဒရနဲ့တော့မကိုက်ပါဘူးအဲ့ဒါကြီးတော့မတက်ပါနဲ့ရှင်ဟာဒါပေမဲ့ဟိုအဲ့ဒီတိပိဋကဥဒ္ဓနန္ဒလာတော့အကြီးတက်တယ်ကိုတော်မှအကြီးတက်လိုက်လေသူကတကားတော့ကာကြီးမှလည်းကြီးနော်အဲ့ဒါဒီရတကာကြီးတကားတော့ကြီးတယ်အဲ့ဒါနဲ့ဦးဇင်းလည်းဒေါက်တာကြီးလည်းများတော့ဦးဇင်းတို့ဆိုရင်ဒါဒီနိုင်ငံတော်ဥပဒေဆရာတော်ကြီးဘာလို့ပြောဒီတသမာရရဘုရုပဒန္တဘာလဲနော်ဟိုမာရပြီးတော့ဘာသာရတာရှိပါတယ်ဒီလိုမျိုးဆိုဒီပွဲကြီးနားတော်အောင်ပါညာလေးအဲ့မှာရှိတဲ့ဒေါက်တာကြီးပါလိုက်တော့နားတော်အောင်တာပေါ့ပြည့်ပြည့်ကြီးဖြစ်တယ်ဘလို့ကြီးမှမသိကြတာလေအဲ့ဒါကြီးသွားတယ်ဒါနဲ့ဦးဇင်းကလည်းသွားပြီးတော့ရေးတော့မရေးပြပါဘူးဒါပေမဲ့ရေးချင်စိတ်ပေါက်တယ်ဟိုတကယ်ကိုတော်ပိုင်းကြီးကမစ္စတာတက်တဲ့လူတွေကိုဗာလဲအမြင်ကတ်တဲ့အခါကျတော့ဘာလို့လဲဆိုမစ္စတာမောင်ပိုင်းနော်အဲ့ဒါသူဒါတွေကိုအမြင်ကတ်လို့ရေးတယ်ဆိုတော့နော်တိုင်းပြည်အသိတယ်လို့ပြောသူကလည်းအခုရေးချင်တာအဲ့လိုမရေးတတ်ဖြစ်ဘူးတကယ်ကိုတော်ပိုင်းလို့မရေးတတ်လို့ဖြစ်ရေးတော့ရေးချင်အဲ့ဒါဘာလဲဆိုတော့အဲ့ဒီလေဒီဆရာတော်ဘုရားကြီးတော့ဘာမှမတတ်ယူလဲမယူအဲ့ဒီပွဲသူကပေးခြင်းကုလသမဂ္ဂအတွင်းမှုချုပ်ကုသဒေါက်တာဘွဲ့ဘယ်နှဘွဲ့ရကဘာရက်ကပေးတဲ့ဘွဲ့ဟောနာရိဘက်ဒေါက်တာ38ဘွဲ့နော်ဒေါက်တာဥဒ္ဒန်လို့တက်တက်ဦးကမှဒေါက်တာဥဒ္ဒန်လို့လူကြားဘူးလေဘာမှတက်အခုကမရဘူးအတင်းတက်ချင်နေတာဖြစ်တယ်အခုကလေဟိုဒီပြတော့ဒါမှတော့ဟိုဒေါက်ဆန်းစုကြည်ရတဲ့ဒေါက်တာဘယ်နှဘွဲ့လောက်ရတယ်သူလည်းအများကြီးပဲ30ကျော်လောက်ရှိတယ်ဒေါက်တာအောင်ဆန်းစုကြည်လို့တက်လာဘာလို့ဘုန်းကြီးတွေကတက်နေလဲမသိဘူးနော်ဘုန်းကြီးဘာလို့တက်နေမှလည်းမသိဘူးအဲ့ဒါနော်ပါပေါ့ကျန်းပြူပြီးအောင်မှပြီးလူကိုယ်တွေစိတ်ဝင်စားတယ်အဲ့နားမလဲလူစိတ်ဝင်စားတယ်လူတွေစိတ်ဝင်စားအောင်လို့အဲ့လိုပေါ့ဖြစ်နေလိုက်ရောညီထွေတဲ့ပုံစံမျိုးပေါ့ပုံစံမျိုးပဲအဲ့လိုမျိုးဘုန်းကြီးလည်းတက်တော့မယ်ဗျအနှစ်သာရမှာအဲ့ဒါမှစိတ်ဝင်စားမှဆိုရင်တော့တက်တော့တက်တော့ဟုတ်တယ်ရှင်လားစစ်ဘာမှမဖြစ်တာအနှစ်သာရစစ်မှမသိတာဘူးမသိတော့အဲ့ဒါလေးတက်တာဘူးကြီးကြတော့ကြီးကြတော့ကြောက်တယ်ဟိုအဲ့ဒါဆိုလေတက်တာကပြောတဲ့ဟိုထားပါတော့သေးသေးမောင်းမောင်းလူတွေတိုက်နေတက်ပေါ့ဒါနဲ့ကြီးကြီးမောင်းမောင်းပုံကိုယ်တွေမတက်နိုင်နားလာပါလိမ့်ပြတာပေါ့အဲဆိုဒီနိုင်ငံတော်ဥက္ကဋ္ဌဆရာတော်ကြီးဆိုတော့ဘယ်တက်လို့သူဒီမြင့်ဘွဲတွေနဲ့ဂုံသိက္ခာတွေကအရင်ကြီးမြင့်မားလာပါဘူးဒီစက်လို့မြင်ပါလေကြားတာရတာရှိတယ်ဒါပေမဲ့အဲ့ဒီဥစ္စာကြီးရှိရတက်ရင်ဦးဇင်းတို့ကဖားတာကိုစိတ်ညစ်နေတာဟုတ်တယ်ကြားတာလည်းစိတ်ညစ်တယ်ဖားတာလည်းစိတ်ညစ်တယ်အဲ့ဒါဆိုတော့ဦးဇင်းတခါပြောတော့ဟာအရှင်မြတ်ကိုရမှပြောတယ်ကိုမရမနဲ့တော့မပြောနဲ့ကိုလည်းဘယ်လိုလဲဆိုတော့ဟိုရကျင်စိတ်လည်းဒီလိုကြီးလည်းမရှိဘူးဆိုတဲ့အခါကျတော့ရမှပြောရမယ်ဆိုရင်တော့ပြောမှမဟုတ်တော့အဲ့ဒါနဲ့
ပြောချင်စိတ်ရှိတဲ့ကပြောလိုက်တာအမှန်တကယ်တော့ညာမလိုက်ပြပါဘူးညာနော်လည်းပြတာဒီလိုကလိုက်ဖက်တယ်လို့သိချဲမှာနော်အောင်းပြီဒါပေမဲ့ဦးဇင်းတို့ဒီနေ့တော့မလိုက်ဘူးပြောချင်တယ်အဲ့လိုပြောချင်တော့ကြီးအဲ့ဒီပိဋကဒီလိုပြကြတဲ့ဒီပိဋကတရားကြီးဟာတော်ကိုယ်သိက္ခာကြီးမားပြီကြီးမားလာပါလေဒေါက်တာဘုန်းကြီးတက်ပြတ်သွားပါလိမ့်မယ်မတက်ပါနဲ့ဗျာအမေရောက်တက်တယ်ဗျာအဲ့ဆရာတော်ကလေအဲ့လိုသူကလည်းပြောရှာပါဦးဇင်းတို့ဒီမှာလည်းအဲ့လိုရှိဒီလေဆရာတော်တို့ကြတော့ပေးတာတော့ပြီးဘူးတက်ဖို့မပြောနဲ့ပေးတာတော့အဲ့ဒါကိစ္စမှာတော့အဲ့ဆရာတော်ကြီးရေးတဲ့စာကံတော်ဝင်မြောက်ဆိုတော့ဒါနှုတ်ထဲမှာစက်ထားပြတဲ့စွဲနေအောင်နော်နှုတ်ထဲမှာစွဲနေအောင်အဲ့ဒါစက်ထားပြီးတော့နော်ကဲဟုတ်ပြီဗျာနောက်တစ်ခုတော့စာသွားအောင်တော့ကြာအဲ့ဒေါက်တာနဲ့အချိန်ကုန်တော့ကဲဒီဥစ္စာလေးကတော့ဦးဇင်းတို့စမ်းစစ်ချက်လေးပါဗျာတဲ့အဲ့တော့ဦးဇင်းတို့အာနိယတယောဂီကဘယ်လောက်ရှိလဲ17ပါး17ပါးမှာ52တေရစတဲ့52တေကဘာလဲ17ပါးနှုတ်လိုက်47ပါးဘယ်လောက်လဲ40ပါးကဒါကအာနိယတဒါကဘာလဲအာနိယတယောဂီထဲမှာလေအာနိယတ17ပါးထဲမှာနည်းနည်းဆန်းစစ်ဖို့လိုတာကအာနိယတယောဂီထဲမှာပါပါတယ်ဝိရတိ3ပါးဝိရတိ3ပါးကမဟာကုမရှင်3ပါးယံခာတိတိမဟာဒီကိုလေးမှာဆိုရင်မဟာကုသမဆိုရင်သူကအာနိယတဘုဒ္ဓရှင်ဘုရားသူကတခုထဲမှာနေသူကအဲ့လိုဖြစ်တဝက်စီဖြစ်ဝိရတိစရိတိ3ပါးကြတော့ဗါလဲမဟာကုသမကအာနိယတဘုဒ္ဓဘာကနိယတအဲ့တော့သူကဗါလဲဆိုတော့ဒီချာချာထပ်ပြီးဆန်းစစ်ရင်တော့တာမန်ဆိုရင်တော့17ပါးဒီအာနိယတဒါပေမဲ့17ပါးထဲမှာဝိရတိ3ပါးကတော့နိယတနဲ့လည်းဆိုင်မြန်တယ်အာနိယတနဲ့လည်းဆိုင်မြန်တယ်ဆိုတော့ပထမတော့ဒီတော့နှစ်အုပ်စုပဲအာနိယတအုပ်စုရဲ့နိယတအုပ်စုရဲ့နိယတထဲမှာဘယ်သူကတခါကွဲလာတယ်ဆိုဝိရတိ3ပါးဝိရတိ3ပါးနဲ့ကျန်တာကဗာလဲ10ပါးအဲ့ဒီမှာကွဲလာပြန်တော့ဝိရတိ3ပါးဒီဘာဖြစ်လာလဲနှစ်ခုလုံးနဲ့ဆိုင်နိယတရောအာနိယတနှမျိုးဆိုင်ဘာဖြစ်သွားလဲနိယတရောအာနိယတရောနှမျိုးဆိုင်ဖြစ်လာတယ်7ပါးကတော့အာနိယတတစ်မျိုးဆိုင်ပဲဖြစ်လာတယ်41ကတော့နိယတတစ်မျိုးဆိုင်အဲ့တော့ဗာလဲ41ကနိယတတက်ဆိုတဲ့စကားလေးဖြစ်တယ်နိယတတက်ဘယ်လောက်လဲ41အာနိယတတက်10ပါးနိယတအာနိယတ2မျိုးဆိုင်3မျိုးခွဲတာ2မျိုးပဲခွဲခိုင်းရင်တော့အာနိယတ7ပါးနိယတဒီချာချာခွဲမယ်ဆိုရင်တော့ဘယ်နှမျိုးထွက်လာလဲနိယတတက်အာနိယတတက်နိယတတက်နိယတသုံးပါခွဲလိုက်ဒါလေးကတော့စမ်းစစ်ချက်ပြီးပါဗျာကဲဒါဆိုရင်တော့ဒါကမကက်ပါဘူးဗျာကဲနောက်ထပ်ဘာလေးသွားရမလဲဒါလေးရတော့ပြောပါပိုင်တာလေးလောကုတ္တရာစိတ်သင်္ကန်းနီးသွားဘယ်သင်္ကန်းနီးလဲလောကုတ္တရာစိတ်သင်္ကန်းနီးသွားပြီလောကုတ္တရာစိတ်မှာလောကုတ္တရာစိတ်သင်္ကန်းနီးမှာလောကုတ္တရာပထမဇန်မှာစက္ကတိဒီဘယ်လောက်ရှင်ပါလဲ36ဘယ်လောက်ရှင်လဲ36ပါပညာသမန်က73ပါအပ္ပမညာခြင်းနဲ့ဘောဂနာစိတ်က23ပါအပ္ပမညာခြင်းနဲ့ဘောဂနာစိတ်က23ပါအဖြစ်လိုက်ပါပြီကိုင်းလောကုတ္တရာပါဠိပထမဇန်လောကုပဇန်မှာစေတသိက်ကအညတမံ73ပါအပ္ပမညာ2ပါးအပ္ပမညာ2ပါးနှုတ်
သောဗနာစေတသိက်သောဗနာစေတသိက်ကလည်း23ကိုဦးဇင်းတို့ကပြန်ပြီးတော့ခွဲမယ်ဆိုရင်နောက်တော့23သောဗနာတာရဏစေတသိက်က19ပါဝိရတိစေတသိက်ကပဉ္စိတရိတိပါပဉ္စိတရိယနာရပြည့်စုံအဲ့ဒါအားလုံးလောက်36ဒီ23ကိုပြန်ပြီးတော့ခွဲရင်ပါလေသောဗနာတာရဏစေတသိက်က19ပါဝိရတိစေတသိက်က3ပါပဉ္စိတရိတိပညာစီပဉ္စိတရိစေတသိက်က1ပါ36ပါ36ဆိုတော့လောကုတ္တရာစိတ်မှာဦးဇင်းကအပ္ပမညာ2ပါးတော့မရဘူး။နော်အပ္ပမညာ2ပါးကိုနှုတ်တယ်မရဘူးဆိုတာဘာကြောင့်နှုတ်တာလဲလို့ဒီကကြောကြတာကမေးတာပေါ့ဗျာ။ဘာကြောင့်အဲ့ဒီအပ္ပမညာ2ပါးနှုတ်ရလဲဆိုတဲ့အခါကျတော့ဦးဇင်းကဘာလဲဆိုတော့လောကုတ္တရာစိတ်မှာလောကုတ္တရာစိတ်ကဘယ်လိုအောင်ကြည့်လဲဆိုရင်လောကုတ္တရာစိတ်7ပါးကနိဗ္ဗာန်ကိုအာရုံပြုတယ်။နိဗ္ဗာန်ဆိုတာပရမတ္ထတရားနိဗ္ဗာန်ဆိုတဲ့ပရမတ္ထတရားကိုအမှန်ညာရောဒုက္ခိတာဒုက္ခိတာအာယုမတုပိတာအာယုမတုတဲ့အတွက်ကြောင့်လို့ဘာလဲဆိုတော့သဘာဝမတူဘူးနော်သဘာဝမတူတဲ့အတွက်ကြောင့်လို့ရှင်းရဟုတ်နော်လောကရာစိတ်ကတော့နိဗ္ဗာန်အောင်ကြည့်ရဲ့အပ္ပပညာကဒုတိယသတ္တပညာပဲဒါလေးကမိုင်နာလေးတွေပါတစ်ခေါက်ဖတ်ထားလိုက်ရနော်ဒါတကမဟကုတ်စိတ်နဲ့ဝိရတိသုံးပါမယ်မရပြန်မဟကုတ်စိတ်မှာပါလေဝိရတိသုံးပါအဲ့တော့မဟကုတ်ပထမဇ္ဇဟုတ်နော်ဟာလေမဟကုတ်ပါဇ္ဇဘယ်လောက်ရှင်းလဲလုံးနဲ့ညာသမညာသမကဒီကတော့ဗာလေဝိသုံသုံးပါးခြင်းနဲ့သောမနာ20အဲသောမနာ20ကပြီလေ19ရဲ့အပ္ပမညာ2ရဲ့ပညာကလေးသိဟဲ့လား30နဲ့35ဟုတ်ပြီနော်ဒါလေးတွေကပတ်မိပြီးသားဖြစ်ပါပါပတ်မိသေးရဲ့လားမပြီးပါဘူးဘုန်းကြီးရေးပြလိုက်တာလည်းပြန်ပတ်မိပါဘုန်းကြီးအဲ့ဒါဆိုတော့မရေးပြဘဲနဲ့ပြီးနေရဘုန်းကြီးကရေးပြလိုက်တော့လည်းပြောနော်ဒီကတော့မရေးပြဘဲပြီးတော့ကဲအဲ့တော့ဒီမှာကဘဲကုတ်မှာဘယ်သူကျင်လဲဝိရတိသုံးပါးဘာလို့ကျင်တာလဲဘဲကုတ်စိတ်မှာလည်းပဲခုနတည်းကပါလေဘဲကုတ်ဆိုတာဘယ်လိုအောင်လဲဆိုတော့ပညာဝိရတိသုံးပါးဆိုတာကရှောင်းကျင်ရတဲ့ဝိရမိတ္တပဝုဒ္ဓောနောက်ဝိရတိစလေးလေးဆုံးပါဆိုသူရှောင်းကျင်တရားကိုအာယုဆိုတာဟုတ်လားဒီမှာလည်းမှငှက်လေးကိုသူတတ်မလို့ဆိုတဲ့အခါကျတော့တနာပါလေဆိုတော့ဘာလဲမတတ်ဖြစ်တော့မတတ်ဖြစ်လိုက်တော့ရှောင်းလိုက်တယ်ပေါ့နော်ရှောင်းလိုက်တဲ့အတွက်သူကဘာလဲဒါဒုတိယပဲမတတ်တော့ဘူးရှောင်းလိုက်တဲ့အတွက်သူကဘယ်အာယုပြုလာလဲဒီရှောင်းကျင်ရမယ်ဒီငှက်လေးအသက်ခံရမယ်ငှက်လေးအာယုပြုတာအဲ့ဒါရှောင်းကျင်တရားဝတ္ထုရှောင်းကျင်မှုသူဝိရမိတ္တပဝတ္ထုကျွန်တော်သုံးလာတော့နော်ရှောင်းကျင်တရားအာယုကိုဘာလဲဝိရမိတ္တပဝတ္ထုတော်ကြီးစီခိုးတော့မယ်ဒီပစ္စည်းကိုငါချိန်တယ်သူများလိုချင်တယ်ဘာညာအောင်လို့တို့လိုချင်မဲ့ဒါဒုစရိုက်ဒီမကောင်းဘူးယူဆိုတော့ရှောင်းမယ်ဆိုတော့ဘာအောင်ပြုလိုချင်တရားအဲ့ခိုးမဲ့ပစ္စည်းပါလဲအာယုပြုတာအဲ့ဒါကိုပဲဝိရမိတ္တပဝတ္ထုတိုက်လိုက်နောက်ဝိရမိတ္တပဝတ္ထုအဲကုကပညာအောင်ပြုဝိရတိသုံးပါးကရှောင်းကျင်မှုဆိုတဲ့ဝိရမိတ္တပဝတ္ထုအောင်ပြုဆိုတော့အာယုတူလားတူပါဘူးမတူလို့မရနော်အာယုခွဲပြားအာယုမတူခွဲပြားမှုအတူမဖြစ်ဘူးနော်အာယုမတူနေမရနောက်တကဒီမဲကုမှာဝိရတိမရတာကမဲကုဆိုတာဇန်စိတ်ကြီးမဲကုဆိုတာဘာစိတ်ကြီးဇန်စိတ်ကြီးပြတဲ့အခါကျတော့ဇန်စိတ်ကြီးဇန်တမာပတ်ကြီးရအောင်အထုတယ်ဆိုတာကအာမထုတ်ခင်တွေကဦးဇင်းတို့ကသီလစင်ကြယ်ရတယ်သီလမစင်ကြယ်ပဲနဲ့အာထုလို့မရတဲ့အတွက်ဇန်တမာပတ်ကြီးမရခင်တဲ့ကိုကဘာကရှောင်ပြီးသားပြဝိရတိကရှောင်ပြီးသားပြဒုတိယဒီကိုပါလဲရှောင်ပြီးသားပြအဲ့တော့မဲကုတ်စိတ်ဖြစ်တဲ့အခါမှာတော့ဝိရတိက
ပါစရာလိုတော့ငကိုရဲဟိုကပါလေရှောင်ပြီးတာဒီဇန်တရားတွေပါလေဇန်သမဘတ်တွေမရခင်တည်းကဒီဥစ္စာဒီကျင့်တော်မယ်ဆိုတဲ့ကူကဘာကစင်ကြယ်ပြီးသားပြသီလကစင်ကြယ်ပြီးသားပြနေတဲ့ဒါကြောင့်လို့သီလရှိဒုစရိုက်ကင်းမှပဲအပ္ပနာဇံကပါလေရနိုင်တယ်အပ္ပနာဇံမှာဝိရိယ၃ပါးပါလေလိုတော့ဘူးတဲ့ပါစရာလေမလိုတော့ဇံပင်ကြီးရအောင်ကျင့်တယ်ဆိုတဲ့ကူကဘာကပဲပြီးသားပြသီလစင်ကြယ်ပြီးသားဒီလိုလည်းရှောင်ကျင်ပြီးသားမရှောင်ကျင်ရင်တော့ရပါမှာဇံဘက်ကိုရတယ်ရှိပါတော့မရနိုင်အဲ့ဒါကနှစ်ချက်ပေါ့ဗျာဒီကနော်နှစ်ချက်ကဲဒါလေးရလွယ်ပါလေဗျာလွယ်တဲ့နေရာတော့လွယ်သလိုသွားလိုက်တော့နော်အဲ့ဒါဟိုမန္တလေးကဆရာတော်ကြီးကစာချနာမည်ကြီးတဲ့ဆရာတော်ကြီးကတော့ရှိတယ်မန္တလေးချင်းလင်းတိုက်ကပဲဆရာတော်ကြီးအဲ့ဆရာတော်ကြီးကဦးဇင်းကနာမည်ကြီးတဲ့စာသွားတက်ပါတော်ဝါလေးဆိုင်တော်ဝါလေးမှသူကတရားငယ်လို့ခေါ်တဲ့ဂရမ္မာပေါ့ဂရမ္မာနဲ့ပတ်သက်တဲ့ကျန်တဲ့ကျန်ကိုသင်တာပါကာတာ40လောက်ရှိတဲ့ဓမ္မကျမ်းအဲ့ဒါကိုသွားတယ်အဲ့ဆက်လို့ရပြဟုတ်တယ်တကယ်လည်းစာသင်တော်ကောင်းဘယ်လိုလဲဆိုတော့လွယ်တဲ့ဟာတွေဆိုဒါလွယ်တယ်ကွာဒါဒီလည်းဟုတ်တယ်သူပြောတဲ့အတိုင်းပဲသူရေရှိတဲ့အတိုင်းပဲမှတ်တယ်လို့ခက်တဲ့နေရာကျရင်တော့အဲ့ဆရာတော်ကြီးကဟိုဒီဥပမာဥပမိယာကြီးမျိုးပြီးပြီးတော့ရှင်းတာဗျာတကယ်ကောင်းပဲဆရာတော်ကြီးကလေသူကပြောတယ်လားသူကလည်းကွာတယ်ခက်တဲ့နေရာဆိုမတိမတာကြော်သွားတယ်ကွာတယ်လွယ်တဲ့နေရာဆိုပြီးပြီးရှင်းနေရောအဲ့ဒါကြတော့လူတွေကသဘောပေါက်တယ်ကောင်းတယ်လို့ဖြစ်ရောတချို့ကျူရှင်ဆရာကြီးလည်းဒီလိုပေါ့ဗျာဟုတ်လားလွယ်တဲ့နေရာကျအရန်ပါလေဥပမာဥပ္ပယနဲ့မျိုးစုံရှင်းတယ်ခက်တဲ့နေရာကျတော့မတိမတာကြော်သွားတယ်ကျောင်းသားလည်းသဘောကျဟုတ်လားခက်တဲ့နေရာတွေကိုအတင်းပါလဲဆိုတော့အတင်းရှင်းပြနေကျောင်းသားလည်းဗာဖြစ်စိတ်ညစ်ဟုတ်တာဟုတ်ပြီတော့အဲ့ဒါတချို့ကလည်းနာမည်အဲ့လိုကြီးတယ်အဲ့ဒါခက်တဲ့နေရာလေးလိုမတိမတာကျော်သွားကြရမယ်လွယ်တဲ့နေရာကျဥပမာမျိုးစုံနေတယ်ဗာလဲရှင်းပြရမယ်အဲ့ဒါဆိုရင်ဗာလဲအရန်ကောင်းတယ်အရန်ရှင်းတယ်အရန်သဘောပေါက်တယ်ဆိုဖြစ်ခက်တဲ့နေရာတကယ်မသိတော့အဲ့ဒါကိုကျောင်းသားကြိုက်နော်နားလည်းလို့ရည်ဆရာကြီးပြောပြအဲ့ဒါဆိုတော့ဘာဖြစ်ဆရာတော်ကြီးတက်ကြတော့ဆရာတော်ကြီးပြောတဲ့အတိုင်းတော့ဒါလေးလိုတယ်ဝယ်တဲ့နေရာတော့သိမရှင်းတော့နော်မရှင်းတော့ကဲခုတကဘာလာပြန်ပြီမာဝိပဲနဲ့အပတ်မြင်နေအမှတော့ဦးဇင်းတို့ကမညီမျှရေးလို့ရတယ်လေမာဝိပဲနဲ့အပတ်ပညာပါလေမညီမျှခြင်းမာဝိပဲမှာအပတ်ပညာမရှင်းဘူးနော်အပတ်ပညာမရှိဘာကြောင့်မရှင်းတာလဲဦးဇင်းတို့ကဘာကြောင့်မရှင်းတာလဲဆိုရင်မဟာဝိဘကကာမတရားကိုအာရုံပြုတယ်။နောက်ကာမတရားကိုအာရုံပြုတယ်။မဟာဝိဘကကာမတရားကိုအာရုံပြုတယ်။အပ္ပမညာခုနတိုင်းမအောင်ပြုတယ်။အဲ့တော့ပညာကိုအောင်ပြုတယ်။အာရုံပြုရလား။အာရုံပြုပါ။ကာမတရားဆိုတာကပရမတ်။နောက်ကာမတရားဆိုတာကလည်းပရမတ်။အပ္ပမညာကပညာ။ဟောပရမတ်နဲ့ပညာကွာနေပြီ။ဒါမတူမရဘူး။ဒါတော့အခုတိတာနဲ့ကျန်တာတွေဘယ်လိုသိလို့ရ။နောက်တစ်ခါမဟာဝိဘမှာဝိရတိလည်းမရပြန်ဘူး။လူလည်းမရပြန်ဘူးဝိရတိလည်းမရပြန်ဘူးဆိုတော့မဟာဝိဘတ်ကသူနဲ့ဝိရတိနဲ့ဦးဇင်းတော်နိုင်ရှိချက်ကိုနားလားမဟာဝိဘတ်ကအဗျာကတဆက်တော့ကုသိုလ်ဇဝိဘတ်ဇကိယဆက်ဟုတ်အကုသိုလ်ဇဇတ်ရှိတယ်နော်မဟာဝိဘတ်ကဘာဇတ်လဲအဗျာကတဝိရတိကကုသိုလ်ဇဝိရတိဆိုတာဝိရတိယရှိရင်ခုနကမာကုဝိရတိယမာကုရှိလောကုရှိကိလေဝိရတိမာကုမာရှင်တုံမာယနာလောကီမှာဝိရတိရှင်တာကုသိုလ်မှာပဲရှင်နာလောကီမှာဝိရတိရှင်ဘယ်မှာပဲရှင်ကုသိုလ်မှာပဲရှင်ဒါကြောင့်မလို့ဝိရတိယဘာဇတ်ကုသိုလ်ဇတ်အပြာကရဇနဲ့ကုသိုလ်ဇတ်မတူတော့တဲ့အတွက်မဟာဤဘက်မှာဘယ်လိုမရဘူးလဲဝိရတိသုံးပါမရပြန်ဘူးဟုတ်ပြီနော်ဒါလည်းတစ်ချက်နောက်တစ်ခါမဟာကရိယာမှာဝိရတိသုံးပါမရပြန်မဟာကရိယာမှာလည်းဗာလေဝိရတိသုံးပါမရပြန်ဘာလို့မရတာလဲမဟာကရိယာမှာဝိရတိသုံးပါဘာလို့မရတာလဲသူလည်းပဲမဟာကရိယာဘာသက်ပဲအပြာကရဝိရတိယကုသိုလ်ဇတ်ဟုတ်နော်ဝိရတိရှင်သာသူတို့လောကီမှာကုသိုလ်စိတ်ရှိပါပဲရှိဘ
လောကီရှိတဲ့ပါတော့ဟေးအဲဒါကြောင့်ဦးဇင်းတို့ကသဗ္ဗတူရင်လည်းပဲအတူရှိလို့မရပြန်ဘူးနော်အာယုန်တူရင်လည်းမရှိပြန်တော့ဘယ်မှာမာပိယမှာဘာကြောင့်ဝိရတိသုံးပါးမရတာလဲဒါလေးနှစ်ခုမညီမျှခြင်းလေးလုံးပြလိုက်ပြီးသွားတာဟုတ်နော်အဲ့ဒါဆိုတော့ဒါလေးကလွယ်လားမလွယ်လားလွယ်တယ်မပြောတော့ဘူးမရှိဘူးအဲ့ခက်တာရှင်းမနော်ခက်တာကိုရှင်းပြမယ်ဗျာတဲ့ဘာလာမလဲဆိုတော့လာပြီဒါတော့အကေပါပဲဗျာအကေပါပဲဗျာဘာလဲဆိုတော့မဟာကုသိုလ်ပါလေပထမမဟာကုသိုလ်ပါလေပါတယ်နောက်မှလည်းပါဠိသားဆိုတော့ဘယ်သူကြီးတော့ပါဦးဗျာမဟာကုသိုလ်ပထမဒီမှာစေတသိက်ဒီဘယ်လောက်ရှင်ပါတယ်လဲကြည့်အောင်အညသမန်းစေတသိက်က73ပါဘာဝနာစေတသိက်က73ပါမိတဲ့စေတသိက်က3ပါအပ္ပမိစေတသိက်က2ပါပြင်းပြင်းစေတသိက်က1ပါအဲ့လိုရှင်းတဲ့အခါကျတော့အဲ့ဒါမှဦးဇင်းတို့ဆန်းစစ်ကြည့်လိုက်ဒီထဲမှာဆန်းစစ်ကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့ရတယ်လဲဟာနာမှာမိညာသမန်း73ပါကတော့ဗာလဲအမြဲရှိဒေါသနာ19ပါလဲအမြဲရှိဝိရဒိယပမိညာကခုန17ပါးမှာပါတယ်မလားဝိရဒိယနာနာဂရာအပမိညာလည်းပဲနာနာဂရာအနိယတပဲပြောမယ်ဆိုရင်တော့ဗာလဲအနိယတသူတို့ကတစ်ခုချင်းပဲရှင်းမယ်ဉာဏ်ကားပဲရှင်းမယ်ပြင်းပြင်းတွေကြတော့လေအမြဲရှိဟုတ်လားအမြဲရှိတယ်အဲ့တော့ဦးဇင်းတို့ကပါလဲဆိုတော့ညသမန်း73ပါမာဟုပရမလေးမှာသောကနာက19ပါဝိရဒိယ3ပါအပ္ပမညာ2ပါပြင်းပြင်းတွေ2ပါအားလုံးဆိုရင်ဘယ်လောက်လဲ38ကျင်းချုပ်ပြောရင်တော့73ရဲ့25ရဲ့ညသမန်းစေတသိက်က73ပါသောကနာစေတသိက်က25ပါယင်သာထင်သာအောင်လို့ခွဲပြတာက25ကိုပါလေသောကနာသာရဏက19ပါဝိရဒိယ3ပါအပ္ပမညာ2ပါပြင်းပြင်းတွေတပါးဆိုတော့အားလုံး73 25 38ဒါအများဆုံးရှင်းတာပဲဒါအများဆုံးရှင်းတာအဲ့ဒီမှာဦးဇင်းတို့ကဘုရင်ကိုစမ်းစစ်ကြည့်လိုက်တော့ဝိရဒိနဲ့အပ္ပမညာဒီပါလေလေဝိရဒိနဲ့အပ္ပမညာဒီနာနာဂရာတိအဲ့ဒါပဲဒီစိတ်ထဲမှာနာနာဂရာတိဒီလိုပါလေဦးဇင်းတို့ကလိုက်ရှာနာနာဂရာတိပါလို့ရှိရင်သူကမြဲမရှိဘူးတစ်ခုချင်းပဲရှိမယ်ဉာဏ်ကားပဲရှိမယ်ဟုတ်လားအတိအပဲရှိမယ်ဉာဏ်နဲ့ရှင်လို့လည်းမရဘူးဆိုတဲ့အခါကျတော့အဲ့မှာလေဦးဇင်းတို့ကဒါအများဆုံးရှင်တာနဲ့အမြဲတမ်းရှင်တာကိုစမ်းစစ်ကြည့်တော့ဝိရဒိနဲ့အပ္ပမညာကနာနာဂရာတိဉာဏ်ကားအတိအရှင်တယ်ဆိုတော့သူတို့၅ခုကိုဖက်လိုက်လို့ရှိရင်38တရား5ပါးနှုတ်လိုက်တော့အဲ့ဒါဘာဖြစ်သွားလဲအဲ့ဒါလေးသူကလည်းဖတ်တော့ဖတ်တယ်နားမလဲဘူးဟိုရိုးနေတယ်ဘာမှလည်းမသိဘူးလို့ဖြစ်နောက်တစ်ခါကျတော့အမြဲရှင်တာကဘယ်လောက်လဲ33အဲ့ထဲမှာ5ပါးကပါလေအသီးသီးရတာပဲရှင်တယ်ဆိုတော့သူတို့တစ်ခုချင်းပဲလာရှင်လို့ရအောင်5ပါးလုံးလာပေါင်းလို့ပဲမရဘူး3ပါးလုံးလည်းလာပေါင်းလို့မရဘူး2ပါးလည်းလာပေါင်းလို့မရဘူး1ပါးကြီးပဲလာရှင်လို့ရမယ်ဆိုတော့အဲ့ဒီ5ပါးလေးက1ပါးကိုပြင်ထည့်လိုက်34ရတယ်34အဲ့ဒါကဘာလဲဗျာရဲ့ဘာလို့ဒီယန္တာရှင်မြဲဖြစ်တဲ့ဗျာနဲ့ရှင်သာကြီးပြနေရတာလေလို့ဆိုတဲ့အခါကျတော့ရှင်မုံရှင်ကြီးတွေဘယ်သူကြလို့ပေါ့ဗျာဒီကအဲ့ဒါပါလဲဆိုတော့ယုဒ္ဓဘာလို့ထားတယ်လဲဆိုလို့ရှိရင်အဲ့ဒါကဘာလို့ထားပါတယ်လဲဆိုရင်တော့ဘုန်းကြီးလည်းကိုယ့်အကိုစိတ်ကူးဉာဏ်နဲ့ကြောက်ပြီးတော့နော်စဉ်းစားပြီးတော့လည်းလုပ်ဟိုဘက်ကစီဝေကမ္မကြီးရှိတယ်ဒီဘက်ကစောက်ဆိုင်ကမ္မဒီဘက်ကန်းလေးရပါလေစောက်ဆိုင်ကဟိုဘက်ကစီဝေကမ္မကြီးစီဝေကမ္မကြီးတဲ့မှာလူဘယ်နှယောက်ရှိလဲဆိုတော့33ယောက်ပဲသူတို့ကမြဲတယ်နေတာဒီ9ယောက်ကအလုတ်လာလျှောက်သူတို့ပုံမနေအလုတ်လာလျှောက်တဲ့လူ9ဦးကိုတယောက်ချင်းခေါ်ပြီးပါဒါလေကြောင်ချင်းခေါ်ပြီးတဲ့ကမှလူ33ယောက်ကအမြဲတမ်းပြီးမေးဟာ33ယောက်တော့ဝိုင်းမေးတာများလိုက်လားတော့နော်ဒီက33ရှိတာဟုတ်နော်အဲ့ဒါဆိုတော့
သုံးသက်သုံးယောက်ကဝိုင်းတော့မေးတဲ့အခါကျတော့မှသူကအဲ့ဒါတယောက်ချင်းလာမယ်ဆိုတဲ့အတွက်ကြောင့်မလို့9ယောက်လုံးတပြိုင်တည်းဝင်လာလို့ရမပါဘူးဒါပေမဲ့မေးမဲ့လူအမြဲတမ်းဒီထဲမှာထိုင်နေတဲ့လူမတစ်ယောက်ရှိတယ်ဒီကပတ်ကျမ33ယောက်သူကတော့အမြဲတမ်းကို9ယောက်ကတော့သူတို့ကိုပါလဲဆိုတော့လူတွေစစ်ဆေးမယ်ဆိုတဲ့အခါကျတော့သူတို့ပါလဲတယောက်ချင်းကောမယ်ဆိုတဲ့အခါကျတော့အမြဲတမ်းနေတာဘယ်နှယောက်လဲ33ယောက်အပြင်မှာဘယ်နှယောက်လဲတော့အပြင်ရောတယောက်အားလုံးပေါင်းလိုက်စမ်းတယ်ရှိတယ်မြတ်ဒီဆောက်တဲ့မှာရှိတယ်မြတ်ဘုံလုံးပေါင်းလိုက်စမ်းတယ်တော့38အများဆုံးပဲဒီတော့လူပေါင်းရှိတော့ပြင်မှာ9ယောက်ကြာပြင်မှာအပြင်ကမှာ9ယောက်ရှိတယ်မြတ်ပြောပါဆိုရင်တော့38ရှိတယ်မြတ်ပြောပါဆိုရင်38ယောက်အေးဒါမဲ့အမြဲတမ်းက33ယောက်တပြိုင်တည်းရှိနေနိုင်တာက34ယောက်ဘာလဲဆိုတော့တပြိုင်တည်းရှိနေနိုင်တာက9ယောက်လဲဆိုတော့9ယောက်ကတယောက်တည်းပဲဟိုတဲ့ဟိုပဲဘယ်လိုဝင်သွားပြီလဲတယောက်ဝင်သွားပြီတယောက်ဝင်သွားတဲ့34ယောက်တပြိုင်တည်းရှိနေနိုင်တာက34ယောက်ပြီးတော့ဘုံရှိတယ်နားခိုင်ကြိတ်ထဲမှာဒီပြိုင်နဲ့ရှိနေနိုင်တာဘယ်နှယောက်ပဲရှိအောင်34ယောက်ပဲ34ယောက်ပဲအဲ့ဒါကဒီပြိုင်နဲ့အမြဲတမ်းများလို့ကဲအဲ့လိုတွေတရုတ်ဘောပုံနေနဲ့ရှင်းပြဖို့လိုလားလိုပါတယ်မြေဟိုယူမြောက်ပြီးရတယ်ရှင်းလိုက်ရမ်းကောင်းရမ်းကောင်းမေးတော့မမေးတော့ဟမ်မမေးဘူးလားဒီလိုရှင်းပြပြီးဒီလိုတွက်နေရတာခေါင်းထဲမှာဒီချက်တွေကတ်နေတာချက်ထားတာမဟုတ်တော့လေတွက်နေရတာအဲ့ဒီကဟိုလေးပဲရှာလိုက်တာပဲအာနိယတာကိုရှာလိုက်တာဒီကအာနိယတာကိုရှာဒါမာကုသမရမတိမှာကြည့်ဟောဒီမကြီးလောကုတ္တရာမှာကြည့်မယ်ဆိုရင်ဟိုကသဘောပေါက်ရင်လောကုတ္တရာသိလောကုတ္တရာမှာဦးဇင်းတို့ကြည့်တော့ဘယ်လောက်ရှင်လဲအဲ့တော့အများဆုံးဖြစ်ပါဘူးအဲ့တော့အပမညာတော့မရှိဘူးရှင်တဲ့ထဲမှာအာနိယတာကဘယ်လိုပါလဲဆိုတော့ဝိရဒိဝိရဒိတော့ပါဆက်တော့လိုက်ဟုတ်လားဝိရဒိတော့ပါလဲဆွဲထုတ်လိုက်တဲ့အခါကျတော့36ရက်ဝိရဒိတော့ပါဆွဲထုတ်လိုက်တယ်33ပြန်ရမယ်ဝိဒါရဒီနေရာမှာဘယ်နှယောက်ပဲရှိ3ယောက်ပြင်မှာအင်တာဗျူးလာမဲ့လူက3ယောက်ပဲရှိဝိရဒိစရိတ်တော့နော်3ယောက်ခုနကတော့36ရက်3ယောက်နှုတ်လိုက်တော့33သူကအမြဲတမ်းပြင်မှာတယ်ဟောပြင်ရောတယောက်ပေါင်းပါဆိုရင်တော့36ဟောတပြိုင်တည်းရှိနေနိုင်တာကြတော့ဒီလည်းပဲပါလေဆိုတော့34တယောက်တော့အဲ့ဒါဆိုတော့36 33 34နားဟောနောက်တစ်ခါမဲကုတ်မိုက်ကြီးတဲ့အခါကျတော့ဝိရိယသုံးပါမရဘူးရတဲ့ထဲမှာအပမညာတော့ဒါပဲအာနိယတာပါလေအပမညာအာနိယတာဆိုတော့သူကဘယ်လောက်ရှင်လဲ35အများဆုံးရှင်နိုင်တာတော့35နေရာမှာအာနိယတာကိုဆွတ်ထုတ်လိုက်ရင်33သူလည်းပဲဒီကြိုင်နဲ့ရှိနေနိုင်တာက34ယောက်ရှိမဲ့ဝင်ဆိုတော့ဒါယူရမယ်ဆိုတော့ဒီအများနဲ့ရှိနေနိုင်တာအဲ့ဒါကာမသောမနာမှာမေးမလားမဲကုတ်ကပဲမေးမလားလောကုတ္တရာမေးမလားမေးခြင်းနဲ့တရားမေးရပြီဟုတ်လားအာနိယတာဆွတ်ထုတ်လိုက်ကဲတော့သွားပြီနော်ကံလွယ်လားမလွယ်လားလွယ်ပါရဲ့ကိုင်းနောက်တစ်ခုသွားပြီဗျာနောက်တစ်ခါဒါဒီမြင်ပြရအောင်လေဒါကြီးရတယ်စိတ်ဝင်စားကြကောင်းပါလားဘုလုံးစိတ်ဝင်စားကြကောင်းပါလားအဲ့တော့ဦးဇင်းတို့ကလည်းဒါတွေကဘာပြောချင်တာလဲဆိုတဲ့အခါကျတော့ဦးဇင်းတို့ဒါလေးကိုရှင်းပြီးတော့ပြောရမယ်ဆိုတော့မဟာကုသိုလ်ပါရှိတယ်မဟာကုသိုလ်လားရှိတယ်ရှိပါဝဇ္ဇရာကုသိုလ်
ဒါလေး5ပါအရူပဝဇ္ဇရာကုသိုလ်4ပါဘယ်နော်ဒါလည်းကအရူပဝဇ္ဇရာကုသိုလ်က5ပါးရှိတဲ့အတွက်အရူပဝဇ္ဇရာဝိပက်ရူပဝဇ္ဇရာကုသိုလ်က5ပါးရှိတဲ့အတွက်ရူပဝဇ္ဇရာဝိပက်ကအရူပဝဇ္ဇရာကုသိုလ်4ပါးရှိတယ်အရူပဝဇ္ဇရာဝိပက်က4ပါလောကုတ္တရာမေကုသိုလ်က4ပါးရှိတယ်ဝိပက်က4ပါငါလေးကုသိုလ်နဲ့ဝိပက်ပါလေဒီလိုပဲမာကုသိုလ်က10ပါမဟာဝိပက်10ပါဒါပဲလားဆိုတော့မာကုသိုလ်ရဲ့ဒီကမာဝိပက်10ပါးနေမဟုတ်ပါဘူးအာဟိတလဝိပက်10ပါးနဲ့ပါပါပြီဘယ်လောက်လဲ10ပါကောင်းတော့ဘယ်လောက်16ပါမာကုသိုလ်က10ပါဝိပက်က16ပါဒီဒါလေးပြောကြည့်ဒီဘာဝဇ္ဇရာကုသိုလ်ကြတော့လေ5ပါဝိပက်ကြတော့5ပါအရူပဝဇ္ဇရာကုသိုလ်4ပါအရူပဝဇ္ဇရာကုသိုလ်4ပါမေကုသိုလ်က4ပါဝိပက်က4ပါကုသိုလ်နဲ့သင်ပြီးပဲသူ့အကြောင်းနဲ့သူ့အကျိုးကြီးနေတာမာကုသိုလ်ကြတော့မကြည့်တော့မာကုသိုလ်ကြတော့မာကုသိုလ်က10ပါဝိပက်ကြတော့16ပါပြီ။အာယုပဲ7ပါးကျိုးလဲလာပြီ။အာဟိတပါးကျိုး7ပါးကျိုးလဲလာပြီ။ဒါတော့ဟိုဒီဘဝမှာဒီဥက္ကဋ္ဌသတ်ပြီးပွဲတော်မှာကြီး။ကျိုးရ။ဒါတော့အာဟိကျိုးဆိုတာညံ့တော့ဗျာ။တာဟိဘာယုပဲကျိုးကတော့ကောင်းတာပါ။အာဟိကျိုးကြတော့ညံ့။အဲ့တော့မဟာကုသိုလ်လောရတာကကျိုးညံ့နေလဲလား။ဒီဘာအရူပဇာတိတွေကြတော့ဒီကုသိုလ်ဆိုရင်ဒီပဲပုံနေပဲဟာဗြဟ္မဏရရင်ဘယ်ပုံသွားမလဲဗြဟ္မဏရဇာရင်ဒီရဇာပုံသွားရုံပဲဘာမှပြဿနာမရှိဘူးသူကဒီရဇာနာမပြတ်နေနဲ့ကိုရရှိရတဲ့ဇာနာမပြတ်နေနဲ့ဒီကာမရုပ်ကြတော့မဟုတ်ပြန်ဘူးအာယုရဲ့ယူရီရောအာဟိယူရီရောအဲ့ဒီမှာဒီဩကတာရီဒီဩကတာရီအဲ့တော့ဒီဩကတာရီတစ်ခုလုံးအညံ့ဒီမိတ်ဩမကရီဒီဩမကတော့ဘာကျိုးပဲလားအာဟိကျိုးပဲလားနော်အာဟိကျိုးပဲလားတော့ညံ့အဲ့တော့ဘာလို့အဲ့လိုကြီးပြရတာလဲဘာလို့အဲ့လိုကြီးပြရတာလဲဆိုတဲ့ကလေးဒီရူပအရူပဆိုတာကဓမ္မတူစိတ်ဒီစိတ်တွေမှာသုံးလို့၆ချောင်းဆိုတာရှိတော့သိရတာဒီနေလေဒါဒီကြတဲ့စိတ်ကြီးဖြစ်သွားတယ်ကာမကုသိုလ်ကတော့မတည်နေဘူးသုံးလို့၆ချောင်းဘယ်သူကတုံလို့အောင်လုပ်လဲကာမတဏှာဘယ်သူကအုပ်ချုပ်တာလဲကာမတဏှာသူကကြိုင်ထားတယ်ကာမတဏှာကာမကုသိုလ်ကကာမကာမဝတ္တအကျိုးဖြစ်နေတဲ့နေရာမှာကာမကုသိုလ်ခင်ဗျာကာမတဏှာရဲ့ချုပ်ကံပြီးတော့သူ့ရဲ့အကျိုးပြီးဘက်ကိုသူသိထားကြသူစိတ်တိုင်းကမခံနိုင်ဘူးမခံနိုင်တဲ့အတွက်ကြောင့်မို့ကုသိုလ်7ပါးကြီးလို့ဝိပက်7ပါးပြီးပြီးကြကြလားမလားဆိုတော့မလားသူကဘယ်လောက်ပြောလဲ16သူရဲ့လက်ချက်လဲဆိုတော့ကာမတဏှာဟုတ်လဲကာမတဏှာရဲ့လက်ချက်ကာမတဏှာကိုဘာနဲ့နိုင်လဲရှင်သိနေတယ်တခင်နဲ့နိုင်နေမာကုသိုလ်ဘာနဲ့နိုင်လဲလူမနဲ့နိုင်နေဒီစကြောက်ပါဘာနဲ့နိုင်လဲကျုံမရဲ့သားနဲ့နိုင်နေကျုံမမွေးတဲ့သားဆိုတာကျုံမသူ့လူကြမခံရနိုင်ဘူးငါသားလေးကိုလူကြီးအောင်ရောက်ပြီးငါသားလေးကိုကြည့်လိုက်ဘာလို့ခိုင်းနေဘာညာမရဘူးဘယ်လိုကပိုင်ရှင်တကယ်ပိုင်ပိုင်ရှင်ရလည်းပိုင်တယ်ကျုံမေးရပါလေမပိုင်ဘူးတဲ့သူကမွေးတာမွေးရတယ်ကျန်တဲ့တတ်တော်မှာဟိုတော့ကျန်တဲ့ဆိုတော့သူတို့တိရစ္ဆာန်တွေပဲရောက်တာ
ရောက်သားရောင်းသားတော့မဟိုနိုင်ငံနဲ့ဒီနိုင်ငံရောင်းသားရောင်းသားရင်သူတို့မှပြည်သားစုတွေပါတယ်ကွယ်ဝါအဖေကိုကြိုက်အဖေကိုရောင်းလိုက်တာအမေကိုကြိုက်ရင်ပါတယ်အမေကိုရောင်းလိုက်တာသားလေးကိုကြိုက်ရင်လည်းဝယ်တဲ့လူကကြိုက်ရင်သားလေးကိုဝယ်သွားအဲ့ဒါကျွန်းစက်တဲ့ပေါ့နော်အဲ့ဒါဒီပြည်တက်ဖြစ်လာခဲ့တယ်ပေါ့နော်လည်းလည်းလာခဲ့တာခုကြတော့လည်းလူမဲတွေဟိုလေးတွေကဟိုမဲဒီရကသူတို့လူကြီးနော်လူမဲတွေပါလေသမဏတွေလည်းကြီးနော်ဘုံလုံးပဲအာကစားလောကလည်းလည်းပါလေသူတို့တစ်ချင်းဆိုရဲနော်အမှုပညာလောကလည်းလည်းပါလေသူတို့ရုပ်ရှင်ရိုက်ခဲ့တယ်လည်းပဲသူတို့သမဏလုပ်တဲ့တယ်လည်းဒါရလူမဲရဘုရားတော့မဟုတ်ကြဘူးနော်ဘုရားတော့ဗာလဲဆိုတော့ကြောင်းတာနော်ကြောင်းလိုက်တော့ဝိနည်းလည်းဘာသာပြန်လာတဲ့ဟိုခုဖတ်ပြီးတယ်အင်္ဂလိပ်တွန်းနာမည်ကလည်းအဲ့လိုဒီကျန်တာလည်းတော့ဒီတို့သာတော်ဝါတဲ့ကြတော့နော်သူကြောင်းစားလိုက်တယ်အဲ့လိုသင်ဟောတဲ့နိုင်ငံပါတော့နော်မန္တတိလိษံတော့ပေါ့နော်အဲ့ဒါကျွမ်းမွေးတဲ့သားလေးရတယ်ကျွမ်းမပိုင်တာပိုင်လို့ရှင်းသခင်ပိုင်တာရှင်းသခင်ရဲ့အလိုကြတော့ရတာဆိုတော့သူကမဟာကုသိုလ်အကြောင်းတရား7ပါးရှိပြီမယ်လို့ကျိုးရကြတော့ဗါလဲ16ပါးပြီးသွားတယ်ဒီတော့ဘုံမတူတော့ဘူးဒီပါလောကုတ္တရာကြီးကြတော့ဗါလဲသူကြီးဟုတ်လားအဲ့ဒါသူကြီးပါရဲ့ဩဒီမဲ့ဘာလေးလာရင်ဒီလည်းမသိဘူးတဲ့ဩဒီကတော့ဗါလဲဆိုတော့အထူးပြုတဲ့စေတသိက်ကြီးလာပြီညာဗါလိုက်အထူးပြုတဲ့စေတသိက်ကြီးကြောင်းလာတော့မယ်သာမျက်နာဝိညာဉ်တော်ဝင်မှာရောက်သွားတာပေါ့ဗျာ1 6ရောက်တော့တယ်ရောက်သွားတယ်1 6ရောက်သွားပါတယ်သာမျက်နာ1 6သာမျက်နာ1 6လောကုတ္တရာပရမဇန်သိတဲ့ခုနပြထားပြီးဘယ်လောက်လဲ36ပါးရှင်းပါ36ပါးရှင်းတဲ့ပရမဇန်မှာဒုတိယဇန်ကြတော့လူ့ကိုလျှော့တယ်ဝိတက်လျှော့ဒုတိယဇန်ကြတော့ဘယ်လိုလျှော့သွားလဲဝိတက်လျှော့သွားတယ်တတိယဇန်ကြတော့ဒီတာနာကိုလျှော့တယ်ဒီတာရာတက်လျှော့တယ်သရဏဇန်ကြတော့ဒီပါတက်လျှော့တယ်ဒီတက်လျှော့တယ်အခုဒီလျှော့တာ36 35 34 33ဟောပြင်စမဇန်ပြင်စမဇန်ကြတော့လည်းနောက်ဇန်ကတခုထက်လျှော့ပါလျှော့တယ်ဒုက္ခဆိုင်ရာထက်လျှော့ဒုက္ခဆိုင်ရာကိုထက်လျှော့တော့33နှစ်ကဒုက္ခလျှော့လိုက်တော့ဟုတ်ကြ32ကြာဒါပေမဲ့32မကြာတော့ပါပဲကြာ30နဲ့3ပဲကြာဘာလို့33ကြာနေရတာလဲဒုက္ခကိုနှုတ်ပြီးတော့33ကြာနေတာလေဒုက္ခဆိုတာဝေဒနာစေတသိက်တွေဒုက္ခပါလိဝေဒနာစေတသိက်ဝေဒနာဘယ်နှပါးရှိလဲဆိုတော့ဝေဒနာစေတသိက်မှာဝေဒနာတွေကဘယ်လောက်မှရှိလဲဆိုတော့သောမနန္တဝေဒနာဒုက္ခဝေဒနာသောမနန္တဝေဒနာဒုက္ခဝေဒနာမိစ္ဆာဝေဒနာအဲ့ဒါမှဒုက္ခဝေဒနာကိုနှုတ်လိုက်ပြီးမယ်ကြံတဲ့ဝေဒနာတွေကလည်းကြံသေးတဲ့အတွက်ဝေဒနာစေတသိက်တစ်ခုလုံးမရော့စိတ်ပိုင်းမျှတာရောတဲ့အတွက်ဒီဘက်က33ဒါပေမဲ့အပေါ်33နဲ့အောက်33တွေ့ရမရှိဘူးဒုက္ခပါတော့ဒုက္ခဝေဒနာစိတ်ပိုင်းမှာပါတယ်မပါတော့မယုံလားဆိုတော့လေရော့တယ်မနှုတ်ရော့လားဆိုတော့လေရော့အဲ့ဒါလောကအဲ့လိုစကားကြီးမရှိဘူးလားရှိပါတယ်အာလင်းနာရီပြင်းလေးပြင်းနေအမဲဒီလိုလေးလာတာမယုံလားဆိုတော့လေရော့သွားဆိုတော့ရော့သွားလားဆိုတော့လေရေတဲ့ရော့သွားလားဆိုတော့လည်းမရော့ပဲနေသလားဆိုတော့လည်းမယုံရော့ဟုတ်ပြီနော်အဲ့ဒါကဘယ်မှာရှင်းတာလဲလောကုတ္တရာပရမဇ္ဇမှာရှိဝိသေသကစေတသိက်များဆိုတာရှိဝိသေသကဆိုတာထူးပြတဲ့စေတသိက်တွေလို့ဒီစေတသိက်ပိုင်းမှာနော်ပြောတယ်အဲ့မှာဦးဇင်းတို့ကပရမဇန်နဲ့ဒုတိယဇန်ကိုကြည့်36နဲ့35မတူဘူးလားတူပါတယ်ပရမဇန်က36ဒုတိယဇန်က35တူလားမတူလားတူပါတယ်အဲ့ဒါတူအောင်ဘယ်လိုလုပ်လိုက်တာလဲဝိတက်ပါခြင်းမပါခြင်းကလုပ်လိုက်တာလေဒါကြောင့်ဝိတက်ဒီပထမဇန်နဲ့ဒုတိယဇန်ကိုထူးခြားလုပ်ပါတယ်လို့ပြောတာပါပဲဒု
ဒီတကားစစ်စစ်ဆေးဝါမိတဲ့တရားနဲ့ချက်အောင်မဆိုပြီးအတိချက်တာချက်ဖို့မလိုပါဘူးဒါဒီဥစ္စာဟိုသူ့သဘောတရားသိလို့ရှိရင်လိုက်ကောက်ပြီးလိုက်လို့ရတယ်ကိုယ့်ဘုံတော့လိုက်ကောက်ပြီးလို့ရတယ်နော်အဲ့တော့လောကုတ္တရာမှာပရမဇန်နဲ့ဒုတိယဇန်ဒုတိယအောင်ဒီဝလုံးဒုတိယဇန်နဲ့တတိယဇန်ကျတော့35နဲ့34မထူးကြလားထူးကြလားထူးကြပါပါတယ်ဒီဝလုံးဝိသနာပါခြင်းမပါခြင်းရလောက်တာဟုတ်လားအဲ့ဒါကသရဏဇန်နဲ့ပြင်စမဇန်သရဏဇန်နဲ့ပြင်စမဇန်33ထူးကြလားမထူးကြလားထူးကြရဲ့33ချင်းမတူဘူးနော်33ချင်းတူပြီမဲ့လို့မတူဘူးကွာအဲ့ဒါမတူအောင်ဘယ်လိုလုပ်တာလဲဟောခါ34နဲ့33ပြောအောင်ပါဇလိယတန်နဲ့သရဏဇန်ထူးကြအောင်ဘယ်လိုလုပ်တာလဲလုပ်တာသရဏဇန်နဲ့ပြင်စမဇန်ထူးကြအောင်ဒုက္ခအစင်းတိုင်းလို့ပေါ့ဗျာနော်ဒီလိုပါခြင်းမပါခြင်းနဲ့ဟောချတော့အဲ့ဒါကထူးကြအောင်ဘောဂရစိဏဝိတေဝိစာရပိတိဒုက္ခဇန်ငါစရတိတ်ဒီကပထမဇန်တရားနဲ့သရဇန်ဒီရှင်ဘုံရှင်ပြီးပါလေအရေးအတွက်မတူအောင်ထူးကြအောင်လုပ်ပါရလို့ဒါပြောတာပဲတိုက်လိုက်မဲကုတ်ကြတော့ဒီတိုင်းနဲ့လာမှာပေါ့မဲကုတ်ပါလေပထမဇန်တရားနဲ့တရားဇန်ပါလေသရဇန်ပြင်စမဇန်မဲကုတ်ပြင်စမဇန်ကြတော့ဘယ်သူကတော့ပေါ့လေအပ္ပပညာပါဘာဝနှုတ်ရအပ္ပမညာပါဖြတ်နှုတ်လိုက်တဲ့အခါကျတော့ဒီကဒါအပ္ပမညာပါထူးခြားအောင်လုပ်တာဖြစ်နာဝိတဝိသရပိဒုက္ခဧကကတာပိဒုက္ခသင်္ဃာစတရိညာရောအပ္ပမညာရောထူးခြားအောင်လုပ်ပါလေကာမသောမနာမှာကြတော့ပထမတွေမှာ38ဒုတိယတွေမှာ39တတိယတွေမှာ39သရတွေမှာ36ပထမတွေနဲ့ဒုတိယတွေထူးခြားအောင်ဘယ်လိုလုပ်လဲပထမတွေကဉာဏ်နဲ့ရှိဒုတိယတွေကျတော့ဉာဏ်နဲ့မရှိပြင်းပြင်းတွေစတဲ့တွေညာထူးခြားလို့ဒုတိယတွေနဲ့တတိယတွေကျတော့သောမနတနဲ့ဥပ္ပခါကွာသောမနတနဲ့ဥပ္ပခါကွာသွားတယ်သောမနတမှာပီတိရတယ်ဥပ္ပခါမှာပီတိရအဲကြတော့ဘယ်သူကထူးထူးလဲပီတိဟုတ်လားပထမတွေနဲ့သရုပ်ထတွေပထမတွေနဲ့သရုပ်ထတွေဉာဏ်နဲ့ပထမတွေကဘယ်လောက်လဲ38တတိယသရုပ်ထတွေကမလီ36နဲ့36နဲ့36ဘယ်လိုဒီထူသွားလဲဉာဏ်နဲ့ဟုတ်ပြီနော်ဒါတော့ရိုးရိုးပိုင်းရပြီးသားလို့ရှိရင်ဒါလေးဒီကောင်းလို့လို့တော့မခက်ပါဘူးနော်အဲရိုးရိုးပိုင်းကလည်းပြန်ကြည့်တာရိုးပိုင်းကိုမလွတ်ထားနဲ့အဲရိုးပိုင်းမှာအဲသိချင်းနေလည်းပဲပြန်ကြည့်ထားရမယ်အဲ့ဒါမှပုံပြီးတော့နားလည်တာပေါ့ဗျာဒါဆိုရင်နားလည်ကမဟာကုသိုလ်နဲ့မဟာကရိယာမဟာကုသိုလ်က38အများဆုံးမဟာကရိယာမှာကြတော့ဝိရတိမရှိဘူး30နဲ့မဟာကုသိုလ်နဲ့မဟာကရိယာ38နဲ့35ကွာခြားတာထူးခြားတာဘယ်လိုလုပ်တာလဲဝိရတိ3ပါးလို့မဟာကုသိုလ်မှာတော့ဝိရတိ3ပါးရှင်းတယ်မဟာကရိယာမှာတော့ဝိရတိ3ပါးမရှိဘူးဘုရားမရှင်းတဲ့အကြောင်းပြခဲ့ပြီဘာလို့မရှင်းတာလဲမာကရိယာကအပြကတ္တဇံဝိရတိယကုမှုဇံလက်မတူတယ်မရှိမဟာကုသိုလ်နဲ့မဟာဝိဘက်မဟာကုသိုလ်38မဟာဝိဘက်မှာက30နဲ့3အပ္ပမညာနဲ့ဝိရတိရှိအဲ့ဒါကတော့အပ္ပမညာနဲ့ဝိရတိယအကြောင်းလုပ်တာပါပဲမဟာကုသိုလ်နဲ့မဟာဝိဘက်ကိုသိကြအောင်ဒီလိုလုပ်လို့ဆိုရင်ဝိရတိ3ပါးနဲ့အပ္ပမညာမှာသိကြအောင်ဒါလေးကသူမခက်တော့ပါဘူးနော်အဲ့ဒါဆိုတော့အဲ့ဒါလေးစေတသိက်ပိုင်းကခက်တယ်ဘုရားတော်ဒုက္ခဒီဝေဒနာစေတသိက်စိတ်ပိုင်းများတာဖြစ်ပြီးပြီးကြစေတသိက်တစ်ခုမဟုတ်ပါဘူးဝေဒနာစေတသိက်ရဲ့အစိတ်ပိုင်းများတာဖြစ်လို့တော့ရေဘက်နေနဲ့ပါလားမရောပါဘူးဟောနောက်တစ်ခုဒါလေးကတော့က
ကိမဲမှာလည်းပါပါဗျာဒါတွေကသိမဲမှာလည်းပြပြတာတွေ့ရတယ်နောတက်ကမှာလည်းပုံပါပြစ္ဆဝိညာဏတက်ကပြစ္ဆဝိညာဏစေပေါ့မနောဝိညာဏတက်က86နဲ့6အဲ့တော့မနောတက်ကမနောတက်ရဲ့ပြစ္ဆဝိညာဏတက်က5ပါးဆိုတော့6တက်မနောဝိညာဏတက်က7တက်ဆို9တက်ပေါ့အဲ့ဒါကိုသတ္တဝိညာဏတက်ဘာကြလို့ခေါ်လဲသတ္တဝိညာဏတက်သတ္တဝိညာဏတက်ကမှာအုပ်စုဘယ်နှစုခွဲလိုက်လဲမနောတက်ကကာမမသိတယ်ဒီသောဝိညာဏတက်ကျတော့အသိသူသိတယ်သူကဝိဆိုတဲ့စကားလုံးလေးပါညာနာလို့သိတာဝိရပါလေအထုသိမနောဝိညာဏတက်ကျတော့တဲ့လောအထုသိသူရဲ့အသိပုံလေးကပွားချသွားတယ်နော်အဆင့်မတူတာနော်နောက်တက်ကပါလေတာမန်လည်းနောက်တက်ဆိုတာဘယ်လိုပြောတာတော်သေးတာပေါ့တော့ပြောနိုင်ပြီနော်တော့ပြောနိုင်နေတော့ဟုတ်နော်အနော်တက်ဒီဘယ်သူနဲ့ပြီလဲပြင်စားတာသူတို့စဉ်းစားကြည့်တာစာရပါလို့ဒီတိုင်းမှတ်ထားတာမလုပ်နဲ့စာစဉ်းစားကြည့်တာပြင်စားတာဝိသံဆိုတာဝိကြီးစိတ်စဖို့ဝင်ကားဆက်ဝင်ကူးဖြစ်စေတာပြီးတာနဲ့သာသနာ့ဝိညာဉ်တော်ဝိကြီးစိတ်ရဲ့အစဆိုအိုက်စိတ်တော့လည်းပြောခဲ့နော်စသုံးဆိုတဲ့အခါကျတော့အာယုံကိုပထမဦးဆုံးစစီနေတာဟာအစဦးဆုံးစီနေရတော့ဗာတိဟုတ်လားခုမှလုပ်ငန်းစလုပ်ရတယ်ဆိုတဲ့ဒီလုပ်ငန်းကိုခုမှအသက်စလုပ်ရတော့မြေစမ်းပါလေမြေစမ်းကြီးပြန်ကိုပြောတာဟုတ်တော့နေတာပဲပြန်မျိုးကြည့်လားဒီဥစားမှုလားကားမစားဘူးတကြွေးသမားဖို့တော့နော်အဲ့ဒါစချင်းဆိုတော့ပဲကောင်းကောင်းပြီးတာမန်ပဲကြည့်သံပတိတ်ဆိုင်ဆိုတာလည်းပဲစကုဝိညာဉ်ကမြင်သိပြီးတဲ့အခါမှာမြင်သိတဲ့အာရုံကိုလည်းလက်ခံတန်ဒီရနာကပါလေအဲ့မှာဘာမှမစူးစမ်းနေဘူးလက်ခံရုံပဲလက်ခံတယ်ဆိုတာဘာသိပြီဘာမှမသိဒါမှလည်းဘာလဲဆိုတော့ဥပမာပြောတာကဒီညာတွေကကိုမွေးပြီးပါအမမို့လည်းပဲလင်းတိုက်ပါလားအဲ့လိုတွေမှာအဲ့လိုလက်ဆောင်တွေပိုင်းလာပြီးရမှာလေဒီလားဒါတော့ဥပမာပြတော့ပြီးတယ်ပဲထားပါလေလက်ဆောင်တွေလာပြီးဒါပြီးရဆိုလက်ဆောင်ထုတ်တယ်မှာတော့ဘာစက်ကူလေးရပါလားဘာကင်းနဲ့ကျန်တာပိတ်ထားတာဆိုတဲ့အခါကျတော့လက်ခံတယ်လာပြီးတာနဲ့ဗာလေလက်ဆောင်လက်ခံရုံလက်ခံတဲ့အချိန်မှာဗာသိတယ်အဲမှာဘယ်လိုတိုင်းဒီဆိုရင်တော့ချောကလက်တွေကမသိဘူးတော့ဒီမှာပေါ့ဗျာတာမန်တော့ဗာလေဒီမှာပေါ့ဒါပေမဲ့အဲမှာဖွင့်ကြည့်တော့မှဗာဖြစ်တယ်ဒီလာပိုင်းမှာညာလို့ဖြစ်နော်အဲ့ဒါတန်တိရနာမှာမလို့ရသေးတော့ဗာသိလက်ခံရုံအချိန်မှာတော့မသိဘူးဗျာဒါကြောင့်မလို့သူ့ကိုဗာလဲဆိုတော့ပန်းစားပြီးတော့လည်းသိနေတယ်ဟောကလက်ကြီးညာလာမသိဘူးလို့နော်ဒီလိုလဲအောင်အဲ့ဒါမနာရသုံးရဲ့သဘောကတော့ဗာသိတာမှန်ကိစ္စဝိညာဏတက်စေပန်းဆိုတာတော့စက္ခုဝိညာဏတက်မြင်ပြီးတဲ့နေရာမှာဗာလဲသူသိတာနောက်မြင်ပြီးတယ်ဈာပြီးအဲ့ဒါအတင်းပါလေအနောဝိညာဏတက်တွေကြတော့သေသေးချာချာအလွန်ယူပါလေအတိအကျတဲ့သဘာဝရောက်တယ်အေးဒါတွေကတော့ဘာလဲလေးပါတော့သူအဆင့်လေးမှာဝေလာနေရှိအဲ့တော့ဦးဇင်းတို့ကဒါဘာလဲဆိုတော့စေတသိက်ပိုင်းမှာခုနကတော့ကဘောဂုတ္တရာမှာပဲစေတသိက်မရှိဘူးလေအပမညာရှင်ထိုစိတ်နိုင်မရှင်နိုင်တော့စေတသိက်ညာလောကုတ္တရာစိတ်မှာဆိုအပမညာမရှင်ဘူးမဲကုမှာဆိုရင်ဝိရတိမရှိကာမတောမနာမှာဆိုရင်ဝိရတိရောအပမညာရောမရှိဘူးအဲ့ဒါပါလေ
ဝိရတိရောအပမိညာရောမရှိနော်မဟာဝိပ္ပကာမသမဏမှာဆိုရင်မဟာကရိယာမှာဆိုရင်ဝိရတိမရှိမဟာဝိပ္ပမှာဆိုရင်ဝိရတိရောအပမိညာထိုစိတ်နဲ့မရှင်နိုင်တဲ့စိတ်များစေတသိက်များဆိုရင်အဲ့ဒါလေးဒီလိုက်ထုတ်ပြရတာဒါရိုးရိုးပိုင်းမှာတော့ပါနော်ရိုးရိုးမှာဆိုင်ရာစိတ်မှာမရှင်နိုင်တဲ့စေတသိက်ရှိလောကုတ္တရာမှာအပမိညာမရှိအဲ့ကုမှာမဟာကရိယာမှာမဟာဝိပ္ပမှာမရှိအောင်ပါလည်းရှိအထူးပြုတဲ့စေတသိက်တွေဆိုရင်တဲ့ဦးဇင်းတို့ကလောကုတ္တရာမှာဆိုဝိတ္တဝိဇ္ဇာပိဋိဒုက္ခဘယ်ကောဆိုရင်ဝိတ္တဝိဇ္ဇာပိဋိဒုက္ခအပမိညာနော်အပမိညာမာဂရိယာမှာအပါလေမာကုသိုလ်နဲ့မာဂရိယာဆိုရင်ဝိရတိနဲ့အပမိညာဝိရတိမာကုသိုလ်နဲ့မာဝိပ္ပဆိုရင်တော့ဝိရတိရောအပမိညာမဟာကုသိုလ်စိတ်အတွင်းမှာညာနာတမျိုးနဲ့ညာနာဝိသုကိုပြင်းနေရပါတယ်။ဘောမနာတဲ့ဥပ္ပခါကိုပီရိယသူကြီးရဲ့စိတ်တူရလူရကိုဖယ်လိုက်လို့ရှိရင်ဘယ်လောက်ကျန်လဲ။ဝိသေတကဆက်ဖြစ်တော့ဟုတ်တယ်။နားလိုက်တယ်။ဒါလေးတွေကမကပ်ပါဘူးရတယ်။နောက်တစ်ခါဦးဇင်းတို့ဗာလဲဆိုရင်စာအုပ်ထဲမှာဒီစာမျက်နှာတစ်လေးကိုကြည့်အောင်အဲ့ဒီတစ်လေးစာမျက်နှာတစ်လေးမှာအောက်ဆုံးလေးကိုအောက်ဆုံးကတော့ဦးဇင်းတို့အပြကထာဆိုတဲ့စကားလုံးလေးတွေအပြကထာစက်ကိုမသိပါဆိုလို့ပေါ့နော်အဲ့ဒါလေးကိုရေးပြတာပါအပြကထာဆိုတာဘုံနဲ့ဘယ်လိုပြောတာလဲဝိပက်နဲ့ကရိယာအပြကထာဆိုတာလေးကိုကဦးဇင်းတို့ကချိုးရလေများသောအားဖြင့်ကျိုးပြတာကအပြာကတလို့လည်းဆိုကြတယ်လို့ပြောလို့ပဲ။မှန်တော့အိဗေရအောင်ဆိုရင်တော့အာပြာကတအဲ့မှာပြာကတကဘာပြောတာလဲအာလေးနဲ့ပေါင်းလိုက်တော့ဘာပြောတာလဲပြာကတဆိုတာကေဆိုတဲ့ဟောကြားတယ်ဘယ်လိုပြင်ဆိုဟောကြားတာလဲဆိုရင်တဲ့ကုသိုလ်ပါကုသိုလ်တွေအားကေဆိုဟောကြားတာကိုပြာကတဆိုရင်ဗါလေကုသိုလ်နဲ့အကုသိုလ်တွေပြောတာကိုပြာကတအားလေးထည့်လိုက်တော့ကုသိုလ်အကုသိုလ်ဖြစ်မဟောရင်တဲ့ဇက်က၄မျိုးရှိတယ်ကုသိုလ်ဇာအကုသိုလ်ဇာဝိပဿနာသိရတယ်ကုသိုလ်အကုသိုလ်ဖြစ်မဟောတဲ့တရားဆိုရင်ဝိပဿနာကရိယာပြောတာတဲ့အဲ့ဒါအာကြတာနော်အဲ့ဒါကတော့ဒိဋ္ဌိတိလာအောင်ဒါကြောင့်စကလုံးလေးဒီဓမ္မသင်နေပြီးတော့အာပြကတာသူများလာပြီးကိုမပြောတဲ့ဖြစ်နော်ဝိပဿနာကရိယာနောက်တစ်ခုကတော့ဦးဇင်းတို့စာမျက်နှာတဲ့ဗရဲမှာကြည့်ရအောင်တဲ့တစ်ခေါ်မှကြည့်အောင်နော်အကုသိုလ်တက်ကြတော့အဲ့မှာပါဠိလာလဲဆိုတော့အကုသိုလ်သင်္ကန်းဒီမှာတော့ညာတဲ့ပါဠိလာလေဣဒ္ဓမစ္စရိယပုဂ္ဂိုလ်စရိယပါဠိအရေးမရှိဘူးနားပါလေနိယတအာနိယတအာနိယတတော့အဲ့မှာလည်းခွဲလို့ရတာပဲအဲ့သုံးပါးကိုဆွတ်ထုတ်လိုက်ရင်ကျန်တာကပါလေအရေးအဲ့သုံးပါးပေါင်းလိုက်ရင်အများဆုံးအဲ့တော့ဘာလဲတပါးခဲ့ရင်ရာရည်နဲ့ဟုတ်နော်နောက်တစ်ခါဝိသိကိစ္စဒီမောက်ကစေတသိက်တွေကလည်းဝိသိကိစ္စမရှိဘူးဝိသိကိစ္စမှလည်းပဲဒီမောက်ကမရှိသူတို့ကတော့အပြန်လာပါဗျာသူရှင်မရှင်မဲ့သူမရှင်ရှင်းစိမ့်နဲ့မသိဘူးမိတ်တယ်ဝိသိကိစ္စမှဒီမောက်ကဘာလို့ပြောရလဲဝိသိကိစ္စမဆုံးပြတ်နိုင်ဒီမောက်ကဘာလဲဆုံးပြတ်နိုင်ဆိုင်နေပဲဆိုတော့ရတယ်ဒါပေါ့ဗျာနောက်တစ်ခါသုံးလေးမှာဝိသိကိစ္စအဲ့တော့သဗ္ဗကုတလအာဒါနာရစေသဗ္ဗအကုတလပြောလို့ရှိရင်မလဲသဗ္ဗအကုတလသဗ္ဗကုတလသာရဏဆိုလို့ရှိရင်ဦးဇင်းတော်မောစတု၄ပါးကိုပြောတာသာရဏဆိုတာအမြဲဆက်ဆံသာရဏဆိုတာဘာလဲအမြဲဆက်မောစတု၄ပါးကိုပြောတာသဗ္ဗကုတလယောဂီဆိုလို့ရှိရင်တော့14ပါးကိုပြောတာမောစတု၄ပါးလည်းပါတယ်သန္နပီတိဒီမောက်ကကျတဲ့သမတ်တဲ့10ပါးလည်းပြောယောဂနဲ့ပြောရင်14ပါးသာရဏနဲ့ပြောရင်4ပါးဒီသာအသုံးအနှုန်းလေးတွေကကပ်ပြီးတော့လေရှုပ်ချင်ရှုပ်တာနော်နောက်တစ်ခါစာမျက်နှာ118မှာတော့အာယုပရိသန္တိအဆုံးတော့အာယုပရိသန္တိဆိုတာဥပ္ပက္ခတဏိနာနံပါတ်ကိုပြောတာပါဗျာ
อะไรอายุปีนารีนักกุศลดูแลอุเบกขาอะไรดูอะไรกันนอกจากสมัยนั้นเลมาในงานที่เส้นทางนี้ยามาบาลีเราก็ได้เราปฐมสุเรแม่ก็กุตุริยาที่ว่าน้ำมาบาลีกามาโดนาอยู่ที่ว่ามาเราดูนี่ก็โยกิสิชิมยาโรจ้าเราก็ได้เราบาลียินดีที่ว่านี่ก็ชินะยาซุเมสัตว์สัตว์มาจานารีก็สัตว์มาเราสัตว์มาได้ไหมเราสิ่งที่ชินอะไรดูว่าบุญเนี่ยမြတ်ဆုံးဖြစ်နေတယ်ဗျာเนาะအမြတ်ဆုံးဖြစ်နေတယ်သူကပြတာအခုသူကနေစားပြပါလားပြလည်းပြလို့ရတာပါပဲဟုတ်တယ်မဟုတ်လားဒီမှာတာဝလေးမှာသင်ထားတဲ့ဥစ္စာကိုပြောတယ်ဟုတ်ပြီအဲ့ဒါနာရကဦးဇင်းတို့ဗာသွားမယ်ဆိုတော့ဒါကြီးကဒီစိတ်နဲ့အညီမြတ်ပြားတော့ပွားလာတော့စေတသိက်များအဲ့ဒါဘာလဲဆိုတော့စေတသိက်ကိုစိတ်နဲ့အမြပွားယူနည်းပါတယ်လေစေတသိက်ကိုစိတ်နဲ့အမြပွားယူနည်းအဲ့မှာတော့ဖတ်သားသည်စိတ်ဘယ်လောက်မှရှင်းတယ်အဲ့ဒါရင်ဖတ်သားစေတသိက်ပေါင်းဘယ်လောက်ဖြစ်သွားလဲအကျယ်ဆိုရင်ဝိတက်သည်စိတ်ပေါင်းဘယ်လောက်မှရှင်းလဲ55မှရှင်းရင်ဝိတက်စေတသိက်ပေါင်းဘယ်လောက်ရှိသွားမလဲ50နဲ့5ပါးသန္တာဒီစိတ်ဘလောက်မှရှင်လဲ59ပါးပါရှင်လဲဆိုရင်သန္တာစေတသိက်ပေါင်းလဲ59လို့ဖြစ်သွားတာဒါပဲဟောစေတသိက်ကိုစေတသိက်ပြန်ရှင်းတဲ့နည်းဟောဒါလေးရတယ်နဲ့ဘာပြန်ရှင်းတာလဲစေတသိက်ကိုစေတသိက်ပြန်ရှင်းတယ်ဆိုတဲ့အခါကျတော့ဘုရားတော်ကဒီမှာဖတ်တာမှာစေတသိက်ဘလောက်ရှင်းလဲဆိုလို့ရှိရင်ပထမစေတသိက်ကိုဘာပဲရှင်းလို့ရစိတ်ရတဲ့အခါကျတော့စိတ်ဘယ်လောက်ရှင်း89ပါဖတ်တာစီကိုစိတ်ဘယ်လောက်လဲဒီ89ပါးကိုတကစိတ်ပြန်ဘာလဲဆိုတော့စေတသိက်ပြန်ဘာလဲဆိုတော့ရှင်းရစိတ်89ပါးဆိုတော့စေတသိက်ဘယ်လောက်ရှင်းလဲအကုန်လုံးရှင်းနိုင်တာဘယ်လောက်ရှင်းနိုင်လဲဒါပေမဲ့ဒီဥစ္စာကိုမယူတော့ဘူးဖတ်တာဒီစေတသိက်ဘယ်လောက်ရှင်းတယ်လဲဆိုတော့50နဲ့လို့ပြောရင်အဲ့ဒါ50နဲ့တည်းမှာဘယ်သူကပါလဲသူနဲ့ရှင်းတာလို့ပြောတော့သူပြောကြမလို့နော်ဒါပါသူဖတ်တာကိုနှုတ်လိုက်ပြီးကျန်တဲ့50ပါးပြီးဖတ်တာနဲ့ရှင်းတယ်လို့ပြောတာနော်ဦးဇင်းတို့ကဒီမှာတငယ်ချင်းမတယောက်ရှိတယ်လို့တင့်မာလို့ပြောရင်တင့်ကိုတော့ပြောကြလို့ဒီကိုပြန်ပြောကြတယ်လို့တော့ဒါကမှတကယ်ကြီး9ယောက်ရှိပါတယ်ကိုမပါဘူးเนาะဒါစိုက်4ယောက်ရှိပါတယ်ဖတ်တာမှာစေတသိက်ဘယ်လောက်ရှိမှလဲဒီတော့ဖတ်တာကျင်တော့စေတသိက်50ပါရှိတယ်ဒါဒီလိုပြောဒါဖတ်တာကိုရှင်းပြထားတယ်နောက်တစ်ခါဘာကိုရှင်းပြအောင်လဲမောဟနဲ့ရှင်တော့စိတ်မောဟနဲ့ရှင်တော့စေတသိက်မောဟစေတသိက်ပေါ့နော်မောဟစေတသိက်မှာအကုသိုလ်စိတ်12ပါးရှိတာအကုသိုလ်စိတ်12ပါးဆိုတော့အကုသိုလ်စိတ်12ပါးမှာစေတသိက်ဘယ်လောက်ရှိလဲ29ကဘာလဲဒီညသမန်ကအကုသိုလ်စိတ်က14နောက်29ဒါပေမဲ့29လို့မပြောအောင်မောဟခြင်းနဲ့26ဒီကဘယ်လိုပြန်တော့လဲမောဟစိတ်ကအလေကောင်မှထားလိုက်စိတ်ကိုမမေးတော့မပြောဘူးစေတသိက်ကိုစေတသိက်ပြန်ရှင်းတယ်ဒါလို့ရှင်းတာရှင်းတတ်မလားရှင်းတတ်ပါခဲကောင်းပြီဒါကကြည့်ပြီးမှနိုင်ရမှာဒီကကြောခက်လားခက်ပါတယ်ဟမ်ဒါတော့သက်တာလားဒီလာကြောပဲရှိရိုးပိုင်းတော့ကြည်တော့နော်ဒီကကြောကလက်သက်လားဟုတ်တယ်